အားလုံးပဲမင်္ဂလာပါလို့เนาะဒီနေ့ကကြတော့ဒီ project management နဲ့ပတ်သက်ပြီးလေ့လာနေတာပေါ့เนาะအခုဆိုရင် week 4လဲရောက်နေပြီ week 4မှာကြတော့ဘာအဓိကထားပြီးလေ့လာရမလဲဆိုတော့ဒီ project charter နဲ့ပတ်သက်ပြီးတော့ပေါ့အဓိကဒါကဘာသူ့ရဲ့ purpose ကဘာလဲသူ့ရဲ့ရည်ရွယ်ချက်ကဘာလဲဆိုတာကိုလေ့လာကြမယ်ဆိုတဲ့သဘောပေါ့เนาะပြီးသွားရင်ဒီ project တစ်ခုမှာ project plan မှာပါတယ်အဓိကအရေးပါတယ်သူရဲ့ element တွေပေါ့เนาะအဲ့ဒါတွေကိုလည်း summarize တစ်ချက်ပြောမယ်ဆိုတော့သူပြောသွားတယ်နောက်တစ်ခုကဒီ work breakdown structure ဆိုတဲ့ဟာတွေကဘာလဲဆိုတာလေးကိုပြောမယ်ထင်တယ်အဲ့ဒီတစ်ချက်ပေါ့เนาะဒါဒီ week မှာ scope နဲ့ပတ်သက်တာဒီ scoping နဲ့ပတ်သက်တာအသေးစိတ်တွေသေချာပြောသွားမယ်ပုံလေးပေါက်မယ်ပေါ့เนาะအဲ့ဆိုတော့ထုံးစံအတိုင်းပဲသူက video ရှိမယ် reading ရှိမယ် video ရှိပုံမှန်အတိုင်းပါပဲထွေထူးတော့မဟုတ် video 7 minutes စာအရင်ဆုံးကြည့်ကြမယ်ပြီးသွားရင်ဒီ video ကိုလည်းဆွေးနွေးကြမယ်ပြီးတော့မှတခြား reading တွေပါသွားကြမယ်ပေါ့เนาะကဲပါသွားအောင်ဒီဟာလေးကိုနော်ကိုယ့်ဘာသာကိုကြည့်လို့လည်းရတယ်ပေါ့နော်ဒါမှမဟုတ်လည်း lesson နဲ့တူတူ like ကြည့်လို့လည်းရတယ်ပေါ့နော်ဒါတချို့ကြတော့ကိုယ့်ကိုကြည့်ရတာပို့ပြီး prefer ဖြစ်တယ်လို့လည်းရှိတယ်ပေါ့နော်လို့ဆိုတော့သဘောပါလို့နော် Welcome back. Good to see you. Just as you carefully consider and plan for how to manage your stakeholders, you also plan your project. Now we want to take a look at some of the tools and techniques we're going to use to accomplish this. It is so important that everyone understand and agree upon what your project is supposed to accomplish. When I say everyone, I mean your key stakeholders. When do you develop this understanding? From the very beginning. Remember, when we discussed the PMI or Project Management Institute, and also the PMBOK, or the Project Management Body of Knowledge, well, after a project is selected and approved, the first project document to be created is the project charter. What is the charter? This is the document that formally announces the project and grants the project manager the authority to use organizational resources to meet project objectives. Technically, the PMI does state that the charter should be created by the sponsor. PMBOK Guide says sponsoring entity, to be clear. What you need to know is that you may be called upon to write the charter. This might be one of the first things you do as the project manager. The charter will help you and your stakeholders gain an understanding of what the project looks like. By looks like, I mean what will be accomplished. What does it mean to say the project is successful? Is there a predetermined deadline? What about the budget? What risks have been identified? The charter is the place to gather up what is known and then agreed upon. The charter helps you because it includes a discussion of your responsibility and authority. It serves as an announcement which states that the project has been approved and you have been authorized to run the project, and it can describe what authorization you have. Perhaps you can hire team members, perhaps not. Maybe you can sign purchase orders up to a specific amount. Maybe you will have input into team members' performance appraisals. A well-written charter helps position you for success. Where do you get your information for the charter? Well, that's a good question. If a business case or a project proposal was created, ask for it. This is your first source of information. This also helps you to identify your stakeholders because it's going to show you who wrote the business case and who approved it. You can use the initial information you receive to create a draft. And of course, you really want to involve your stakeholders. In fact, when we were discussing stakeholders and interviewing them at the start of the project to learn about their needs, you can also use this time to gather information for the project charter. Your charter becomes the basis for your project plan. Best practices really point out that we should invest time at the start of the project to plan out the rest of the project. You are going to encounter people who are going to say things to you like, what is all this talking about it and writing about it? Why don't you just go do it? When you take the time up front to map out what it is you're doing, it's so much more likely to go smoothly. And it's going to be easier and cheaper to change your approach at the beginning while you're discussing the work than it is when you're in the middle of doing the work. And that's why we don't just get started. What is it you should plan? Well, if you make a checklist of all the things you were worried about as your project was beginning, that checklist could be the basis of the plan. Now, the way the Project Management Institute does this is in the PMBOK Guide. They have what they call knowledge areas. And that's why the PMBOK Guide is called the Project Management Body of Knowledge. In many ways, each body of knowledge represents each of the areas you should consider. Throughout this course, we are looking at these bodies of knowledge. Let's consider some examples. Scope management.
How will you and the team determine what that project is accomplishing and what the project is not accomplishing? Who has to approve this? Once this is approved, can anybody suggest changes? What happens if they do? How will this be handled? Schedule management. Are there guidelines for how schedules are to be created? What software is going to be used? How often is the schedule to be maintained? And who can make changes to it? What types of scheduling information will you report? You might even note known work shifts and holiday information. Cost management. Are there guidelines for how estimates are to be created and documented? Who approves the budget? What do you do if you are over or under the budget? Can you ask for more money? Who do you ask? What type of budget reporting will you do? Another way to look at your project management plan is that it is your rules of engagement. I've also heard others call it your project recipe book or even cookbook. This is beginning to sound like a lot of documentation. Let's just step back for a moment and consider the spirit of that documentation. Now, some of you work in an industry or for an organization where there is plenty of required documentation. When that is not the case, create the documentation which supports your project. The spirit of the documentation we are discussing in this class is that it should all support clear communications about the project. Everything you create should help others successfully meet project objectives. Another key piece of your plan is your project scope statement. The scope statement describes what the project is creating. This is your product scope description. It defines the conditions that must be met for your product or service to be accepted, and it defines the deliverables to be created along the way. Great. What's a deliverable? A deliverable is something you create on the way to completing your projects. It is a piece of the product or service that you are creating. Let's say that your project is to help your human resources department redesign their recruiting, interviewing, and hiring processes. A deliverable or a piece of work that you would probably complete along the way would be to document the existing processes. Including deliverables in your scope statement helps to express exactly what it will take to create your project's product or service. Another important part of the scope statement is project exclusions. What is not part of the project? Get that this sounds odd, but it's important to ensure that your stakeholders understand what they are not getting. So sticking with the example of redesigning the recruiting, interviewing, and hiring processes, you might want to note that the project will not include the redesign of the 90-day performance interview that is given to new hires. You might want to note that the project does not include the actual interviewing and hiring of new employees. Known project constraints are another piece of information that's included in your project scope statement. Remember that constraints can be limitations or special restrictions which are imposed on the project. Perhaps the project must be completed by a certain date, or the product being created by the team must provide certain types of functionality. And let's not forget about assumptions. The important facts we think we know are true and that are driving our plans. Perhaps you assume all team members will give at least 50% of their time to the project. What if you're wrong and you have created a schedule based on this? If team members give you more time, you will finish earlier. If they give you less time, your date is going to extend. Your scope statement is driven by the information in your project charter. You're going to take this information and expand it. You accomplish this through interviews of those who will use the product or service, through learning what is really required of the product or service. We're not spending time on requirements management in this course, but know that your scope statement hinges upon a clear definition of what the product or service is required to provide. You should also know that we are discussing as the scope statement could actually really be a large scope document, especially for a large, complex, or lengthy project. The recommended next step is to take your project scope and conduct what we call decomposition, resulting in a work breakdown structure. A work breakdown structure depicts the work that is necessary to meet the project objectives. If we really were redesigning those human resources hiring processes, our work breakdown structure, or WBS, would show the work required to complete that project. Although the WBS can be created as an indented list of activities, it can be more powerful when it is depicted as a graphic. A good WBS takes the work and divides it into smaller and more manageable pieces. This can be used to help create your schedule and your estimates, and to become more clear about your resource needs.
the WBS really is a foundational planning tool for your project. In fact, the WBS should so completely depict the scope of your project that if something is not in the WBS, it is because it is absolutely not part of the project. The WBS is hierarchical. Each level is a higher level or perhaps a summary of the level below it. The very top level is the completed project. The very lowest level, no matter how many levels down you go, is called a work package. And although you will find that many project management professionals really favor a WBS based on deliverables, it is possible to divide the work into phases. The key is that each phase should not represent a period of time, for example, a 3-month planning cycle. Each phase should represent and depict some specific deliverable being created. So during that planning cycle, something needs to come out of it. Projects are completed when the work is completed. The WBS is all about showing that work. Using deliverables really helps to show what has to be completed in order for the project to be completed. And that's why, to many, it is a preferred approach. Sounds good, but how? First, don't think that this is something you should do by yourself. You definitely want to involve your team. You start with your scope and your deliverables. The very top level is your completed project. For our human resources hiring process redesign, the top level is our project name or outcome. Now, our next level are the major deliverables we need to complete in order to say we did in fact redesign the HR hiring processes. If we had created a complete scope statement, we would already have these. Ours could be something like define current processes, define to-be processes, complete gap analysis, create updated processes, create process training, implement new processes. Now what? Now with your team, look at each major deliverable and discuss what makes it true for that item to be completed. For example, what makes it true that define current processes is completed? By the way, you might want to say current processes defined. I try to use action words to name each deliverable because it helps to show what is being done. You do not want your descriptions to be too long nor too short. Current processes, what does that mean? Define current processes shows that this is where we are doing the work to make sure we understand the current processes. So what makes it true that define current processes is completed? Well, we need to define each of the processes. Perhaps you would create a next level which showed the processes involved. Okay, let's say those would be define job requisition process, define job posting process, define applicant review process, define candidate interview process, define candidate selection process, and define candidate job offer process. And now you ask, what makes it true for each of these items to be completed? How do we know that we have defined the current job requisition process? What work would need to be completed? Probably now you're asking, well, how low do I go? There are some guidelines to consider. First is the 880 rule. This means that your lowest level should be between 8 and 80 hours of effort. Now, we haven't estimated yet, but your team probably has an idea of how much effort specific pieces of work will take. And the reasoning behind the 880 rule is that if it's less than 8 hours, you could be micromanaging. If it goes beyond 80, it might be too easy to lose track of the work. Another guideline is the distance between status points rule. Try not to let something be more than 2 status points without showing some type of completed work. The idea is to create manageable work that can be easily kept track of. Then there's the if it makes sense rule or guideline. And this states that if and when it makes sense to violate the 880 rule or the distance between status points rule, you should do so. For example, there's a part of work that's less than 8 hours, but it's so critical that if we overlooked it, the project would fail, then break it down. Take your time and create a WBS that provides you the detail you need to manage the project. Creating the WBS can be a good team building activity. It helps to gain buy-in from those who are doing the work. It also allows you and the team to discuss how the work will be completed, the type of risks you face, and even initial estimates and resource needs. This is why the WBS is such an important part of your planning. Wow, information အများများတယ်ပေါ့နော်သူ digest လုပ်ခိုင်းတာ73မိနစ်ဆိုပေမဲ့လည်း73မိနစ်လေးရအောင်တနိုင်ဒီပဲရီရိုလက်ချာဟောမှာသွားထောက်မယ်ဆိုရင်လည်းတနိုင်ခွဲလောက်နားထောင်မယ်လက်ချာပေါ့နော်သူအဲ့ဒါ73မိနစ်နဲ့ပြောသွားတယ်တော်တော်လေး information များတယ်
အဲ့ဆိုဒီချိန်နဲ့ပြန်ပြီး discuss လုပ်သွားကြအောင်ပေါ့နော်အားလုံးတို့ကြည့်ပြီးသွားရင်နော်ဟုတ်ကဲ့ပါအဲ့လိုဆိုစအောင်အဓိကဒီနေ့ကကြတယ်လို့ဆိုအဓိကဘာအကြောင်းသူပြောသွားတယ်ဆိုတော့ဒီမှာ summarize မှာလည်းဘာသိထားမိလဲဆိုတော့ဒီ project chapter အကြောင်းပြောသွားတယ်ပြီး scoping အကြောင်းသူနည်းနည်းပြောသွားတယ်ပြီးသွားရင်ဒီ WBS အကြောင်းသူပြောသွားတယ်ပေါ့နော်ဒီ၃ခုသူအသေးစိတ်တွေပို့ပြီးတော့ information များနဲ့ပေါ့နော်ပို့ပြီးအသေးစိတ်တွေသူသွားထားလို့တော့မြင်ဒီ video တစ်ခုလုံးပါလေပထမဆုံးတစ်ခုအနေနဲ့ကဒီ project ကကြတော့ပေါ့နော်ဒီကို project တစ်ခုကိုပြီးအောင်လုပ်ဖို့ဆိုရင်အရင်ဆုံးကလူတိုင်းလိုကဒီ project ကဘာအတွက်လုပ်လဲဆိုတဲ့သဘောပေါ့နော်ဘာ intention နဲ့လုပ်တာဘာကိုပြီးအောင်လုပ်ချင်တာလဲဆိုတဲ့ဟာမျိုးလိုအပ်တယ်လို့သူအဲ့ဒါလေးအရင်အရေးကြီးတယ်ဆိုတဲ့သဘောပေါ့နော်ဒီမှာ everyone ဆိုတဲ့စကားလုံးလေးကိုသူနည်းနည်းကြည့်အောင်လုပ်တာဆိုတာဘာဖြစ်လို့လဲဆိုတော့ခါကြရင်ကွာဘာပြဿနာတက်လဲဆိုတော့ project manager ကတော့အကုန်လုံးသိပါရဲ့အဲ့လဲဆိုလို့တင်းမှန်ပါရကြတော့ဘာမှမသိဘူးသိရမှာအဲ့လိုမျိုးတွေများနေတကယ် real world problem မှာဆိုအဲ့လိုမျိုးဖြစ်တာများတယ်ပေါ့နော်အဲ့လဲဆိုရင်လည်းဘယ်လိုဖြစ်နေလဲဆိုတော့တချို့ဟာလေးလို့ဆိုရင်တော့ကွာဘာမှမသိတဲ့ဟာမျိုးလည်းဖြစ်နေကိုလုံးတဲ့အလုပ်ကိုတော့ကွာသိနေတာပဲဒါပေမဲ့တခြားတယောက်လုပ်တဲ့အလုပ်ကိုကွာသိပြီးတော့ general idea တော့မရှိတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုဆိုတော့ဒီမှာကို project တစ်ခုလုံးရဲ့ရည်ရွယ်ချက်ကပေါ့နော်ဘာလဲဆိုတာတင်းမှန်ပါအားလုံးက clear ဖြစ်ဖို့လိုတယ်ပေါ့နော်ဒီမှာသူ everyone ပြောတာဖြစ်တဲ့အတွက်အဓိကတင်းမှန်ပါရေးလည်းပါမယ်ဒီ stakeholder တွေလည်းအကုန်လုံးပါမယ်ဆိုတဲ့သဘောမှာပုံမြင်အောင်လေပေါ့နော်အဲ့ဒါတွေကကို project အောင်မြင်ဖို့အတွက်လည်းအရင်အရေးကြီးရဆိုတဲ့အကြောင်းလေးသူပြောသွားတယ်ပေါ့နော်အဓိကနောက်တစ်ခုကလည်းဆိုဒီ project charter ဆိုတာဘာလဲဆိုတဲ့ဟာလေးခဏ question တွေထုတ်ကြပါလားအဲ့လဲဆိုတာအစားကြ body လို့ထင်တယ်ဖြူလေးတို့ဒါမှအကိုတယောက်ကိုစောလွင်နဲ့ဖြူလားမသိပြောပါအဲ့ authorization ဖြစ်ဖို့ပုံများတယ်ဆိုပြောပါရလားဒီမှာသူရဲ့ဒီ definition အရဆိုကြည့်မယ်ဆိုရင် authorization ကိုပြောတာပဲပေါ့နော်သူကဒီ project charter ဆိုတာကပြောချင်တာ document တစ်ခုအနေနဲ့မြင်လို့လည်းရတယ်ပေါ့နော်အဲ့ document ကဘာကိုအဓိကပြောနေလဲဆိုတော့တစ်ချက်ကဒီ project က approve ဖြစ်သွားတဲ့ project ပေါ့နော်ပြောချင်တာနေ့မှာ authority ရှိတယ်နေ့မှာဒီလိုအပ်တဲ့ resource တွေတောင်းဖို့နေ့မှာ power ရှိတယ် man power ရင်းလို request လုပ်လို့ရတယ်ဆိုတော့ဒီ project က project charter ရှိပြီဆိုတဲ့သဘောကပြောချင်တာသူ authorize ပေးလိုက်တဲ့ပုံစံမျိုးပေါ့နော် project manager ကိုလာပြီးတော့ဒီဟာကတော့တူတောင်းပန်ခွင့်ရှိတယ်ဘယ်လိုလုပ်မလဲ planning အတွက်လိုအပ်တာတွေပြီးတော့ project ကိုစဖို့အတွက်လိုအပ်တာတွေအကုန်လုံးကိုလုပ်လို့ရတဲ့ဟာမျိုးပုံစံမျိုးကိုပေါက်တယ်လို့ဒီမှာနည်းနည်းမြင်နေပေါ့နော်သူကဒီဟာ project charter document တစ်ခုဖြစ်တာဖြစ်တဲ့အတွက်ပေါ့နော်ကြည့်ရတာ documentation နဲ့ပတ်သက်တာတွေတော်တော်လေး PN တွေလုပ်ရမယ်ဆိုတဲ့သဘောမှာတော့ရှိတယ်ပေါ့နော်လို့ဆိုတော့ PN တွေ documentation တွေစိတ်ဝင်စားရင်ပြန်လုပ်ရမယ်ပေါ့နော်အဲ့ဆိုလို့အဲ့လိုခိုင်းတော့အဆင်ပြေမှာတော့မဟုတ်ဘူးတင်းမှတ်ပါလေ idea တော့သာထုတ်ပေးမယ်ပေါ့ဒါပေမဲ့ PN ကဒါလို့ project နဲ့ပတ်သက်တဲ့ chapter ကို create လုပ်တာတွေပါဒါ PN ရဲ့ first ဆုံး job လို့သူပြောသွားတယ်ပေါ့နော် project chapter နဲ့ပတ်သက်ပြီးတော့နောက်တစ်ခုကဘာလေးလဲဆိုတော့ဒီ project chapter ကဘာလဲဆိုတဲ့အကြောင်းတေချာလေးသူက definition ဖွင့်ထားပေးတယ်ပေါ့နော်ဒီဟာ formally announce the project and grant ဆိုတဲ့ဟာဒီဟာ grant ဆိုတာဘာလဲဆိုတော့ဒီမှာတော့ permission ပေးလိုက်တယ်ဆိုတဲ့သဘောလေးပေါ့နော် the project manager the authority to use organizational resources ဒီမှာဆိုရင် grant ပေးတာဖြစ်တဲ့အတွက်ကိုကဒါနဲ့လုပ်လို့ရတယ်ဆိုတော့ authority ပေးလိုက်တယ်ဆိုတော့ပို့ပေါက်တယ်ပေါ့နော် project manager ကိုလာပြီးတော့ okay နေတကယ်လို့ organization မှာရှိတဲ့ man power တွေရော man power တွေဆိုတာဒီကတင်းမှန်ပါတယ်ပေါ့နော် man power လားတင်းမှန်ပါကိုပြောတာဖြစ်တယ်ပြီးသွားရင်ဗာလဲဆိုတော့ဒီတခြားပေါ့နော်တခြား procurement နဲ့ပတ်သက်တဲ့လိုအပ်တဲ့ product တွေ service တွေကိုလည်းကိုကလုပ်ပိုင်ခွင့်ရှိတယ်ပေါ့နော်တခြားအများကြီးကိုမှလုပ်ပိုင်ခွင့်ပါပါတယ်ရှိတယ်ဆိုတဲ့အကြောင်းလေးသူပြောသွားအောက်မှာသူ list တွေပါလာတယ် list ထားမယ် list တစ်ခုပါသလားလို့သူပြောသွားတာဒီမှာဆိုအဓိကကိုကဒီ project chapter ဒါတစ်ချက်က power ပေးတယ်ပေါ့နော်တစ်ချက်ကကျတော့ဒီ project chapter မှာဒီဟာလေးကဘယ် project နဲ့ပတ်သက်ပြီးတော့ဘယ်ဟာလုပ်ရင်ကောင်းမလဲပေါ့နော်ကိုယ့်ရဲ့ project နဲ့ဆိုင်နဲ့ U လို့ပြောတာဒီမှာ junior ပြောမယ်ဆိုတော့ project manager နေရာကိုပေါ်မြင်ရမယ်ပေါ့နော်ဒီ project manager ရဲ့ကိုယ့်ရဲ့ project နဲ့ပတ်သက်တဲ့ stakeholder တွေပေါ့နော်သူတို့ဒီ project ကဘာလုပ်မှာလဲဒီ project နဲ့ပတ်သက်ပြီးအသေးစိတ်ပေါ့နော်သူရဲ့ဒီ project နဲ့ပတ်သက်တဲ့ဆိုင်တဲ့ဟာအားလုံးနားလည်အောင်ပေါ့နော်ဒီဟာပထမဆုံးဒီဟာ refer လုပ်တဲ့ document အနေနဲ့ဆိုပြောတာမတ်တော့ဒီဟာလေးမမတို့ project chapter တွေပါ create လုပ်လာဒီ project တစ်ခုစမယ်ဆိုရင်let's 3တော့မထားမိဘူး PN တွေပါလုပ်တာ let's ကုန်မှာ3မထားဘူး project chapter လို့တော့လေမခေါ်သူက blueprint လို့ခေါ်တာ blueprint လို့ခေါ်ပေါ့ကြာလေတူမလားမတူဘူးလားတော့မပြောတတ်ဘူးပေါ့နော်ဆိုတော့ blueprint ဆိုတာကြတော့ဟိုsoftware မှာကြတော့လေ project တစ်ခုကဟိုလိုမျိုးကိုစရေးတာတွေပါရဲ့အဲ့လိုမျိုးဟိုတခါတလေလဲရှိချင်မှရှိရဆိုတော့လေသဘောတရားမတူဘူးလေအခုကကြဟို software တွေပါကြရေးထားပြီးသား software ကိုမှကွာဒီထားပါတော့စေးုံတယုံမှာဒီ software ကိုသွင်းမယ်ပေါ့နော်စက်တက်ချမယ်ဆိုလို့ရှိရင်သူကအဲ့လို blueprint တစ်ခုတော့ထုတ်လိုက်တာ blueprint တစ်ခုကဘယ်လို step တွေပြီးမှထုတ်ရလဲဆိုတော့သူကproject ကစပြီးတော့ပေါ့နော်ဟိုစမယ်ဆိုပြီးတော့ approval ရသွားပြီဆိုလို့ရှိရင်じゃအရင်ဆုံးသူတို့ဘက်နဲ့ discussion အရင်လုပ်ပြီးတော့မှအဲ့လို blueprint တစ်ခုထွက်လာတာ
မဲ့အဲ့ဒါ project chapter လို့ခေါ်လို့ရမရတော့မသိဘူးတိတ်မဆိုင်ဘူးလို့ထင်တာပဲသူကအခုလည်း chapter ရဲ့သဘောတရားကိုသူကဒီက authorization ပေးလိုက်တဲ့ letter လို့အဲ့လိုပုံမြင်နေပေါ့နော်ဒါပေမဲ့သူအဲ့လားပဲလားဆိုတာလည်းမဟုတ်သေးဘူးသူကနည်းနည်းတခြား information တွေပါတယ်ပုံနော် chapter ဘယ်တော့အရင်စလုပ်လဲဆိုပုံနော်ဒါ project နဲ့ပတ်သက်တဲ့ initial document တစ်ခုအနေနဲ့တော့ဒီ general understanding နဲ့ယူလို့ရမယ်လို့ထင်တာပဲဒီဟာကလေဒါသူဒီမှာဆိုရင်လည်းဒီ project နဲ့ပတ်သက်ပြီးတော့ဒီ project ကဘာကိုပြီးအောင်လုပ်မလဲပေါ့နော်ဘာကို accomplish လုပ်မှာလဲဆိုတာတွေမေးထားတယ်ပြီးသွားရင်ဒီဟာ deadline ဘယ်လောက်လဲဆိုတဲ့ဟာတွေပါတာဖြစ်တဲ့အတွက်ပေါ့နော်ဒီဟာဘယ်တော့ပြီးအောင်လုပ်မလဲပေါ့နော်ပြီးသွားရင် budget ကဘယ်လောက်လဲအဲ့ဒါမျိုးလေးပေါ့ question တွေအများကြီးကို answer လုပ်ထားတာဟာတွေပြောရဲဆိုတော့ပြောချင်တာကတော့ဒီ document နည်းနည်းအရေးပါတယ်ဆိုတဲ့သဘောမှရှိတယ်ပေါ့နော်ဒီ project တစ်ခုစလုပ်မယ်ဆိုရင်ဒီ information တွေက deadline တို့ budget တို့ပြီးရင် risk တွေအကုန်လုံးလို့ဒါအရန်ရေးကြီးတဲ့ factor လို့ပြောလို့ရတယ်ပေါ့နော် project တစ်ခုမှာဆိုတော့နည်းနည်းသူကတော့let's say company မှာလည်းသူ initial document တော့ရှိတယ်ဒါပေမဲ့ project chapter ရေလို့ခေါ်တာမျိုးတော့မကြားဘူးတခါမှလေတုံးရုံးမှာလို့ project chapter ကိုဦးစားပေးမယ် project chapter လုပ်ရအောင်တခါမှပြောတယ်တော့မကြားဘူးပေါ့နော်ဒါမှမဟုတ်လဲ LSO က PN နေမဟုတ်တာဖြစ်တဲ့အတွက်ဒီဟာကိုခုနအမတ်တော်ပြောသလိုပဲသူတို့အခေါ်တော့ company တစ်ခုနဲ့တစ်ခုကမတူကောင်းလည်းမတူကောင်းဖြစ်နိုင်တယ်ပေါ့နော်ဒီဟာဆက်နေဆိုပေမဲ့လည်းstandard ကို follow လုပ်တဲ့ organization ရှိတယ်လို့လုံးဝ totally မ follow လုပ်တဲ့ organization တွေလည်းအများကြီးရှိတယ်ပေါ့နော်လို့ဆိုတော့တယောက်တစ်မျိုးစီဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နဲ့သူရဲ့အဓိက general idea ကတော့ plan လုပ်တယ်ဆိုတဲ့သဘောလေးပါပဲဒီ project တစ်ခုကိုစလုပ်မယ်ဆိုတေးကြ best ပေါင်းဆိုတာရှုထောင့်နဲ့ကြည့်ပြီးတော့ပေါ့နော်တေးချလေး plan ချရတဲ့သဘောလေးပိုပေါက်တယ်လို့မြင်တယ်ပေါ့နော်ဒီ project chapter လုပ်တာတော့ဘာလို့ရတော့လေနောက်တစ်ခုကဒီ project charter ဘာလဲဆိုတဲ့ဟာပို့ပြီးတော့ပြန်ရှင်းပြလာတယ်ပေါ့နော်ဒီမှာဆိုရင်ခုနကပထမဆုံး authority ပေးတာတော့ဟုတ်ပါပြီဒီမှာဆိုရင်ဒီ team member တွေကိုငားတဲ့ကိစ္စရဲ့ဒါ human resource ကိုလည်းဆိုအဓိကဦးစားပေးတယ်ပေါ့နော်ခုနကလည်းဆိုဒီ procurement အကြောင်းပြောတယ်ဆိုတာဒီ purchase order တွေပေါ့နော်ကို project အတွက်လည်းလိုအပ်တဲ့ဒီ product တွေကုန်ပစ္စည်းတွေ service တွေကိုလိုလို့ purchase လုပ်ရမှာလေအဲ့ဒါမျိုးတွေအတွက်ကိုမှ authority ရှိတယ်ပေါ့နော်ကိုမှ company ရဲ့ resource တွေပတ်စံတွေပါယူသုံးလို့ရတယ်ဆိုတဲ့ authority ရှိတယ်ပေါ့ပြီးသွားရင်တစ်ခါကျရင်ကိုယ့်ရဲ့ဒီ import into team member performance appraisal ဆိုတာဘာကိုပြောချင်လဲဆိုတော့ electric company မှာဆိုရင်ပေါ့နော်တနေ့တစ်ခါဒါမှမဟုတ်လဲ6လတစ်ခါအဲ့လိုမျိုးကိုယ့်ရဲ့ performance ကဘာ KPI လို့ခေါ်တယ်ပေါ့နော် key performance indicator လို့ခေါ်တယ်ဗါလဲဆိုတော့ကိုယ့်ရဲ့သူတို့ကကိုယ့်ရဲ့ဒီတစ်နှစ်ပြီးသွားရင်ကိုယ့်ရဲ့ performance က appraisal လို့ရကိုယ့် performance ဘယ်လိုဖြစ်နေလဲသိရမလားကိုယ့် PM တွေကိုယ့်ရဲ့ supervisor တွေကိုယ့် performance ကိုသူတို့ကလာပြီးတော့တေချာလေးလာဆန်းစစ်ပြီးတော့ပေါ့နော်အဲ့လိုမျိုး yearly update ကိုယ့်ရဲ့ဟာသူတို့က expectation ကိုလုံးဝသူတို့ထင်ထားတဲ့ expectation မဲ့ရလားဒါမှမဟုတ်လဲ AC expectation ဖြစ်ရလားဘယ်လိုလဲပေါ့နော်ကိုက company မှာတကယ် contribution လုပ်နေရလားဒါမှမဟုတ်လဲအိတ်နေလားပေါ့နော်အဲ့ဒါမျိုးလေးစစ်တာရှိတယ်ဒီမှာဆို performance appraisal ဖြစ်တဲ့အတွက်သူက appraisal နဲ့ appraisal နှစ်ခုရှိပါတယ်လုံးဝ appraisal ကကြတော့ဘယ်လိုပြောရမလဲကိုကသွားတင်တာပေါ့နော်ငါ performance အဲ့လိုဖြစ်တာကိုတင်တယ်ဒါပေမဲ့ကိုယ့်ရဲ့ supervisor ကိုယ့်ရဲ့ဒီ manager ဖြစ်ဒါမှမဟုတ်လဲ PM ဖြစ်လာပြီးတော့ input လာပေးတယ်ပေါ့နော် okay ဒီကတော့တကယ်သူကတော့ဒီ project မှာဘယ်လို contribute လုပ်ထားတယ်သူကသူ့ကိုအဲ့ပြောနေအဲ့လိုဆို1 2 3 4ရှိရပေါ့နော်2ဆိုတော့ဒါ met expectation ပေါ့နော်သူတို့လိုအပ်တဲ့ဟာနဲ့အဲ့ဆိုရ performance နဲ့ညှိတယ်ပေါ့နော်3ဆိုတော့ဒါ above expectation ပေါ့နော်လုံးဝ4ဆိုတော့ the best ပေါ့နော်လည်းပုံစံမျိုးလေးရှိတယ်ပေါ့ဒီကဆိုတော့ကိုကသွားပြီးကိုပထမဆုံး nominate လုပ်ရတယ်ကိုကတော့2လို့ထင်တာတော့3လို့ထင်တာကို performance အဲ့လိုမျိုးထင်တယ်ပေါ့နော်အဲ့လိုမျိုးထင်တာကိုကိုကကိုယ့်ရဲ့ team member တွေ team member ဖြစ်ပေါ့ project manager တို့ကိုယ့်ရဲ့ superior တို့ကလာပြီးတော့သူက result ပေးတယ်ပေါ့နော်သူက reason လေးတွေပေးကြအဲ့လိုပုံစံမျိုးလေးပို့ပြီးသွားတယ်ပေါ့နော်ဒီမှာဆိုရင်ဒါဒီ company တစ်ခုနဲ့တစ်ခုတော့မတူတော့လို့ထင်တယ်အဲ့လို company မှာအဲ့လိုမျိုးလုပ်တာရှိတယ်ပေါ့နော်သူကလည်း PM ကလည်းကိုယ့်ရဲ့ performance review လုပ်တဲ့ခါကျရင်သူ့မှာပါတဲ့သူ့ဘက်က appraisal လေးတွေကနည်းနည်းတန်ဖိုးရှိတယ်ပေါ့နော်ကိုယ့်ရဲ့ performance ပေါ်မူတည်ပြီးသူ့ဘက်က comment လေးပြောလို့ရတယ်အဲ့ဒါမျိုးလေးရတယ်ကိုယ့်ရဲ့ career မှာအရေးပါတယ်လို့မြင်တယ်ပေါ့နော်ဒီဟာကြတော့အဖြူလေးတို့ဘာလို့ company ခဏတို့ company မှာအဲ့လိုမျိုးရှိတာဒီ appraisal နဲ့ပတ်သက်ပြီးတော့လေမဲ့ KPI ဆက်ရှိတယ်အဲ့ဒါ annually တစ်နှစ်တစ်ခါမှဟုတ်ကဲ့ပါဒါ company အဲ့လိုဆိုမလေးရှားမှာတော့ရှိတယ်ပေါ့နော်မတ်တော်တို့ company တွေကြောက်အဲ့လိုလုပ်တာဘယ်လိုလုပ်လဲဒီ appraisal နဲ့ပတ်သက်ပြီးတော့လေလုပ်တယ်သူကတော့6လတစ်ခါလောက်လုပ်တယ်မဲ့အဲ့လိုအရင်အလုပ်ရှုပ်တဲ့ခါဆိုလို့ရှိရင်လည်းနောက်ကျသွားတာပေါ့နော်ပုံမှန်အဖြစ်တော့6လတစ်ခါလောက်တော့အဲ့လိုမျိုး appraisal လုပ်တယ် appraisal လုပ်ပြီးတော့ကြတော့အဲ့ကြလို့ရှိရင်တော့ PN ကလည်းသူတို့ထင်တယ်သူတို့ member တွေကိုပေါ့သူတို့ဘယ်လိုထင်လဲဆိုတော့ suggestion ပေးရတာမျိုးပေါ့နော်အဲ့လိုမျိုးတကယ်ရောဟို participation ကောင်းကောင်းနဲ့လုပ်သလားမလုပ်ဘူးလားပေါ့နော်ပြီးတော့ဘယ်ပိုင်းနေတိုးတက်ဖို့လိုနေသေးလဲပေါ့အဲ့လိုမျိုးလေးပြန်ပြီးတော့ပြောရတာလေးရောရှိတယ်အဲ့ဒါတကယ် PN အနေနဲ့လည်းလုံးတင်တဲ့ဟာလေးပေါ့နော်သူကိုယ်တိုင်လုံးဝမျက်စိထောက်ကြည့်နေတဲ့ပုံစံမျိုးပို့ပေါက်တော့လေကိုစိုးလွင်တို့ရောကိုစိုးလွင်က banking sector ဟုတ်ကိုစိုးလွင်ဘန်နေဘတ်တာဘယ်လိုမျိုးလုပ်ကြအဲ့လိုမျိုးလေးလုပ်ကြတာဘယ်လိုလုပ်ကြလဲ manager တွေကဘယ်လိုလုပ်ကြလဲမသိဘူး
banking ဘိုင်းတော့မတည်ဘူးပေါ့နော်ဟိုကျွန်တော်စီမှာတော့လေအဲ့လိုမျိုးဟိုဘယ်လိုပြောမလဲအဲ့လိုမျိုးကက်ကက်ပြန်ဒီမှာပေါ့နော်မရှိသေးဘူးဗျဟုတ်ကဲ့ ဟုတ်လား ခုပေါ့နော်ဟုတ်ကဲ့ ကိုစောနေရ banking sector မဟုတ်ဘူးလားလက်စမားလူတယောက်တခြားလူနဲ့မှားနေရလား banking တော့ဟုတ်တယ်ဒါပေမဲ့လေဟိုလေ banking ဘိုင်းတော့မဟုတ်ဘူးဗျဌာနဘိုင်းပေါ့နော်ဟုတ်ကဲ့ ဒီ sector အနေနဲ့လက်စာကြည့်နော်အဲ့လိုမျိုး technological sector ဘက်တော့မဟုတ်ဘူးနော် banking ဘက်ကိုရောက်တယ်ဆိုတော့ဟုတ်ကဲ့ပါဒီဟာလေးတွေအရေးပါတယ်ဆိုတဲ့သဘောမှရှိတယ်ပေါ့နော်ပြီးတော့ဒီ chapter ဆိုတာဘာလဲဆိုတော့ define သိထားလေးလုပ်ပေးတာဒီမှာ announcement ဆိုတဲ့သဘောအနေနဲ့ကိုကပြောလို့ရတယ်ပေါ့ဒီ project ကတော့ KD announcement အနေနဲ့ဒီ project ကို approve ဖြစ်သွားပြီပေါ့အဲ့ဒါဒီမှာဆို project approve ဖြစ်တဲ့ letter တွေပါတော့ရှိတယ်ပေါ့နော်ပထမဆုံး project တစ်ခု proposal တင်တယ် proposal တင်တာကိုလုံးဝတို့မှာ layer တွေရှိတယ်ပေါ့နော် layer တွေရှိပြီး pass through ဖြစ်သွားရင်ဒါက approve ဖြစ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်ဒီမျိုးဒီ approval letter လို့လည်းခေါ်လို့ရတယ်ပေါ့နော်အဲ့ဒါ project chapter လို့လည်းခေါ်ရဆိုတဲ့သဘောလေးပေါ့နောက်တစ်ခါကျတော့ဒီဟာခုန authorization ပေးလိုက်တာပေါ့နော်ဒီ project ကိုနေ approve ဖြစ်သွားပြီ run လို့ရပြီအဲ့လိုဆိုတော့ run လို့ရပြီဆိုရင်နေလူတွေကိုခေါ်လို့ရပြီနေလိုအပ်တဲ့ပစ္စည်းတွေဝယ်လို့ရပြီပေါ့နော်ပြီးသွားရင် code တင်မှပါဒီဟာတွေကနဲ့မှရှိတဲ့ power လေးကိုပြောလို့ရတယ်ပေါ့နော်ဒီ project chapter ပေးလိုက်တဲ့ဟာမျိုးလို့မြင်လို့ရတယ်ဒီမှာဆိုရင်လေနောက်တစ်ခုကကျတော့သူက project chapter ကိုစလုပ်ဖို့ဆိုရင်ဘယ်မှာသွားပြီးတော့ information သွားရှာရမလဲဆိုတဲ့ကိစ္စသူပြောသွားတယ်ပေါ့နော်အဓိကတော့ business case ဆို proposal project proposal ခုန Alex လည်း project proposal ပဲအကြောင်းပြောပါလားအဲ့တော့ဒီမှာတော့ project proposal ကိုတော့တော်တော်လေး create လုပ်ကြတယ်ပေါ့နော် propose လုပ်ပြီးတော့မှ approve ဖြစ်တော့မှဒီတခြားကိစ္စတွေလုပ်ကြတယ်ပေါ့နော် approve မဖြစ်သေးရင်တော့တခြား payment ဘာတွေစုတဲ့ကိစ္စတွေတခြားကိစ္စတွေတိတ်မလုပ်ကြအောင်အဲ့လိုမျိုးရှိတယ်ပေါ့နော်ဒီမှာ business case ကဘာကိုပြောချင်လဲဆိုတော့ပေါ့နော်ကိုဘာကို trying to solve လုပ်နေလဲကိုဘာပြဿနာကိုဖြေရှင်းဖို့လုပ်နေရတယ်သိရမလားမဟုတ်လဲကိုယ့်ရဲ့ custodian ကတို့မှဒီ problem face နေလို့ကိုလာပြီးလာလုပ်ခိုင်းတာတို့ရဲ့ business case ကိုတို့က print လုပ်လာတာကို company ကိုနော်အဲ့လိုမျိုးလည်းမြင်လို့ရတယ်ဒါမှမဟုတ်လဲကိုယ်တိုင်ကအဲ့လိုမျိုးမဟုတ်ဘဲနဲ့ကိုယ်တိုင်ကကိုယ့်ရဲ့တို့ကိုပြဿနာတွေမြင်နေတော့ကို proposal create လုပ်ပြီးတို့သွားရှင်းပြငါတို့ဒီမှာအဲ့လိုမျိုး solution တော့ရှိတယ်ပေါ့နော်နေစိတ်ဝင်စားလားစိတ်ဝင်စားရင်ငါတို့ဒီ proposal လေးကိုနေဖတ်ကြည့်အဲ့လိုပုံစံမျိုးသွားတဲ့စာမျိုးတွေလည်းရှိတယ်ပေါ့နော်ဒီ document တွေကပြောမယ်ဆိုရင် initial planning document လို့ပြောလို့ရတယ်အဲ့လို့ဆိုတော့ဒီ project chapter ကိုလုံးမယ်ဆိုရင်အဓိကဒီ information တွေအရင်အရေးပါတယ်ပေါ့နော်သူကပထမဆုံး initialize သွားပြီးတော့သူကကြည့်လို့ရမယ်နေရာလေးတွေပြောလို့ရတယ်ပေါ့နော်business case ကိုပြောချင်တာဒါ case ဆိုတဲ့စကားလုံးကပြဿနာတစ်ခုကိုတွေ့ပြီးဖြေရှင်းဖို့ solution ရှာနေပုံစံမျိုးပို့ပေါက်တယ်ပေါ့နော်အဲ့လို့ဆိုတော့အဲ့ဒီဟာလေးတွေကကိုယ့်ကိုဘာဖြစ်လဲဆိုတော့ကိုယ့်ရဲ့ဒီ stakeholder တွေကဘာကိုလိုချင်လဲအခုပြတဲ့ဆိုတာ sponsor အနေနဲ့မြင်နေဆိုတဲ့ဘောကပေါ့နော်ကိုယ့်ရဲ့ sponsor ကိုဒီကိုယ့်ရဲ့ custodian မြင်လို့လည်းရတယ်ပေါ့နော်ကိုယ်တိုင်ကကိုဒီ project လာအပ်ပေးတဲ့ company ပဲဖြစ်တာမဟုတ်လေကိုယ့်ရဲ့ဒီ internal organization ပဲဖြစ်ပေါ့နော်လာပြီးတော့ဘာကြီးဘယ်လိုဖြစ်နေလဲဒါတော့ငါတို့ဘယ်လိုလုပ်ချင်လဲဒီဟာတွေလုံးဝတေးချလေးဆန်းစစ်ပြီးတော့ပေါ့နော်သူတို့လိုချင်တာဘာလဲဆိုတော့ဒီ business case တို့ project proposal တို့မှာပိုတေးချလေးမြင်ရမယ်လို့မြင်တယ်ပေါ့နော်ဒီဟာလေးကကြတော့ဒီအမှန်တော့ဒီခုနကသူဒီ project proposal မှာပါတဲ့ဒီ information တွေရဲ့ဒီ business use case မှာပါတဲ့ဟာလေးပေါ့နော်အဲ့ဒါတွေကဒီ let's say ဒီ project chapter create လုပ်တဲ့ဘို့အတွက်အရန်ရေးပါတယ် initial document လေးတွေပေါ့နော် information တွေကအဲ့မှာပါတဲ့ဟာလေးတွေကဒီ draft လုပ်ဖို့အတွက်ဒီ project chapter ကို draft လုပ်ဖို့အတွက်သုံးလို့ရတယ်ဆိုတဲ့သဘောလေးပေါ့နောက်ကျတော့ဒီ project chapter လုပ်တဲ့ခါကျရင်ဖြစ်တာလို့ရှိရင် involve အားလုံးလို့ involve လုပ်ပေါ့နော်ကိုယ့်ရဲ့ project manager project stakeholder အားလုံးပေါ့ဒီမှာဆိုရင်ကိုကဒီ interview stakeholder လို့အောင်သူပြောသွားတယ်ပေါ့နော်ကိုယ့်ရဲ့ဒီမှာဆို interview stakeholder ဖြစ်တဲ့အတွက်ဒီ problem ကို face နေတဲ့တကယ်customer ပဲဖြစ်ပေါ့နော်တရားမဟုတ်လဲတကယ်သူတို့ဒီဒုက္ခတွေကြုံနေတဲ့ဟာမျိုးသွားပြီးတေးချလေးသူတို့ကလိုအပ်နေတာဘာလဲပေါ့နော်ဘာကိုသူတို့ကဖြည့်ရှင်းချင်တာလဲအဲ့လိုမျိုး information gather လုပ်ရင် interviewing လုပ်တာပိုကောင်းတယ်ဆိုတဲ့သဘောလေးပိုပေါက်တယ်သူပြောနေတယ်ပေါ့နော်သူပြောတဲ့အဲ့ဒါ HR ဘက်ကိုပြောတာဆိုအဲ့ဒါဆိုတော့ HR ဘက်မှာတော့တိတ်ပြီးတော့တိတ်နားမလဲဘူးနော်သူပြောတဲ့ဒီခုန exam ပေးသွားတဲ့ project ကကျတော့ HR မှာ interviewing process နဲ့ပတ်သက်ပြီးသူ exam လေးပေးသွားတယ်ပေါ့နော်နောက်မှတိတ်ချလေးအသေးစိတ်သွားကြတာပေါ့အေး HR project နဲ့ပတ်သက်ပြီးတော့နောက်တစ်ခုကကျတော့သူက project chapter ကကြတော့မှန်တယ်ကွာ authorization document လို့လည်းပြောလို့ရတယ်အဲ့ဒါတွေမကသေးဘူးပေါ့နော်ဒီမှာဆိုရင် basis of your project plan ပြောချင်တာဒီ project chapter ပေါ့ဒီ project plan တစ်ခုလုံးအနည်းဆုံးပေါ့နော်ဘယ်လိုလုပ်တင်လဲပါလဲအဲ့ဒါအကုန်လုံးကိုတေချာလေးရေးထားမယ်ဆိုတဲ့သဘောလေးမှာပေါက်နေတယ်ပေါ့နော်ရုံးနဲ့ကြည့်လိုက်မယ်ဆိုရင်ဒါလုံးဝ project plan လို့တော့မြင်လို့ရတယ်ဆိုတဲ့သဘောမှာသူရှိတယ်ဒီဟာလေးကိုလုပ်ဖို့ဗာကြလူတွေကဒီ invest time လုပ်တယ် project မစခင်လုပ်တာအကောင်းဆုံးပေါ့နော် invest လုပ်တင်တယ်ဆိုတာခါကြရင်ဒီ electronic လူတွေကငါပြင်းနေပေါ့နော်ပြန် plan သိမလုပ်ချင်ကြဘူးသိမလားကို plan ကို live follow တာလည်းသိမရှိဘူးဆိုတော့လေအဲ့လိုဆိုတော့ဘာလို့ plan လုပ်နေမှာလဲ just do it အဲ့လိုမျိုးတွေများတယ်ပေါ့နော်ဒါပေမဲ့တချို့ဟာလေးတွေကြာ planning ကလိုအပ်တယ်ပေါ့နော် planning လိုအပ်တယ်ဆိုတာကိုက plan လုပ်တဲ့ခါကျမှဘယ်လိုဟာလေးငါအချိန်ဘယ်လောက်ပေးတင်တာလဲလို့ manpower ဘယ်လိုတန်းကောင်းမလဲလို့ပြီးတော့တကယ်ဒီ domain expert တွေကဘယ်လိုမြင်တာလဲအများကြီးကိုမတွေးရတော့ဘူးအရင်ဆုံးပေါ့နော် sensitive တွေးရပုံစံမျိုးလေးလုပ်ပြီးတော့မှဒါနဲ့တေချာလုပ်တဲ့ခါကျရင်ပို့ပြီးတော့အနည်းဆုံးတော့ risk ကိုနည်းနည်း manage လုပ်ရတာလွယ်မယ်လို့မြင်တယ်ပေါ့နော်
planning ကလည်းအရေးပါတယ်ဆိုတဲ့ပုံမှာရှိရဆိုတဲ့ဟာကိုမြင်လို့ရတယ်ဒီ project chapter ခွဲလုပ်မယ်ဆိုရင်လေ okay နောက်ပါကြံတယ် okay ဒီဟာကဒီ PMI မှာလည်း hello sorry state တရားဝင်ပြောချင်တာလားမသိဘူး hello sorry ပါအဲ့လိုဆိုတော့ဒီ PM မှာဆိုတော့ तू ကဒီ body of knowledge လို့ तू ခဏထည့်ပြောတယ်ပေါ့နော်အဓိကဒီ1 2 3 4 5 6 9 10ပေါ့နော်ဒီမှာ let's see ထားမြ9ပဲရှိရဘူးလို့10ခုဖြစ်10ခုဖြစ်သွားတာပါလေသတိမထားမိလားဒီဟာလေဒီဟာ body of knowledge လို့ तू ပြောရတယ်အဲ့ဒါဆိုတော့လောက်နေတာဒီ scope နဲ့ပတ်သက်တာလေးကိုပို့ပြီးတော့ဥသားပေးတဲ့ပုံစံမျိုးပေါက်နေရပေါ့နော်ဒီဟာဒီခုလို့ဆိုရလဲဆိုလုံးနေတဲ့ဒီ scoping တို့ပြီးသွားရင်ဒီခုန project charter ခွဲလောက်ထားတော့ပေါ့အကုန်လုံးကဒီဟာ planning တဲ့ view project ဆိုတဲ့ state မှာပါတယ်ပေါ့နော်ဒီဟာကို plan ကို project ကိုက okay initial လဲလုပ်ပြီးသွားပြီလို့ဆိုပထမဆုံးအနေနဲ့ကို plan လုပ်ရတော့မယ်ပေါ့နော် plan လုပ်တဲ့ခါကျရင်လိုအပ်တဲ့ဟာလေးကိုသူပြောရဆိုတော့ပထမဆုံးအနေနဲ့ step 1ကတော့ project charter ကိုခွဲလုပ်ရမယ်ဆိုတဲ့အကြောင်းလေးပေါ့နော်ပြီးသွားရင်ဒီဟာကျတော့ each body of knowledge ဒီဟာကိုသူက block တစ်ခုစီပေါ့ the body of knowledge လို့သူခေါ်ရတယ်ပေါ့နော်ဒီမှာဆိုရင်ဒီ human resource နဲ့ပတ်သက်တဲ့ဟာလေးတဖြည်းဖြည်းနဲ့ဒီဟာအားလုံးလည်းlet's သွားကြမယ်ပေါ့နော် cost နဲ့ပတ်သက်တဲ့ဟာလေးဒီ risk နဲ့ပတ်သက်တဲ့ဟာလေးဒီအချိန်နဲ့ပတ်သက်တဲ့ဟာလေး procurement နဲ့ပတ်သက်တဲ့ဟာလေးဒီဟာနဲ့ပတ်သက်ပြီးတော့ကိုနည်းနည်းပေါ့နော် idea ရတဲ့နေပြီပေါ့ project chapter ခွဲလို့တဲ့ခါကြာရင်လေဒီ quiz scope ကတော့ဘယ်လိုမျိုးဘယ်လောက်ပဲထိပဲကိုလုံးမှာလဲပေါ့နော်တချို့ဟာလေးတွေကငါမလုပ်ပေးနိုင်တဲ့ပုံစံမျိုးလေးရှိကောင်းရှိမှာပေါ့နော်တချို့ကြတော့ကို့မှာ timeline ဆိုတာလည်းရှိမှာပဲလေအချိန် schedule တွေလည်းရှိမှာပဲလေပြီးတော့တစ်ခါကျရင်ကို risk နဲ့ပတ်သက်တဲ့ဟာလေးအများဘယ်လို manage လုပ်မယ်ကိစ္စကိုလည်းကိုကြိုတင်ပြီးတော့ plan တွေပါဆွဲထားရမယ်ပေါ့နော်ပြီး costing ဒီ budgeting နဲ့ပတ်သက်ပြီးတော့လည်းဘယ်လိုလုပ်တင်လဲဆိုတဲ့ဟာလေးပေါ့ဘယ်လောက် budget တောင်းတင်လဲကို sponsor တွေဆိုကိုဘယ်လိုမျိုးသွားပြီးတော့တို့ scope ကတော့နည်းနည်းများနေတယ်ပေါ့နော်ငါတို့ဒီ costing နည်းနည်းတင်မယ်အဲ့လိုမျိုးတွေရှိကောင်းရှိနိုင်တယ်ပေါ့နော်ဒီဟာကကြတော့ဒီဟာတော်တော်များကြည့်မယ်ဆိုရင် PM တယောက်အနေနဲ့လုံးဝ oversee လုပ်ရမယ့်ဟာအရန်များလေ let's နည်းနည်းလေးမြင်မိတယ်ပေါ့နော်ဘက်ပေါင်းစုံကလိုက်ပြီးတော့ तू ကbad eye view ပေါ့နော်အပေါ်ကနေပေးထားအကုန်လုံး license ရမယ်သဘောတရားပို့ပေါက်နေ project တစ်ခုမစခင်လေဒီဟာပထမဆုံးက LS ပြောတယ်ဒီ scope management ပေါ့နော်ဒီ scope management ပတ်သက်ပြီးတော့သူကပြောနေတာဒီမှာ how will you and the team you ဆိုတာဒီမှာလဲဆို project manager ကိုပြောတယ်ပေါ့နော်ဒီ project manager နဲ့ဒီ team ကပေါ့နော်ဒီ project ကဘာတွေကိုလုပ်မှာလဲဘာတွေကိုမလုပ်ဘူးလဲဘာတွေကိုပြီးအောင်လုပ်မယ်ဘာတွေကိုပြီးအောင်မလုပ်ဘူးအဲ့လိုမျိုးသိချာပေါ့နော် clear define လုပ်ဖို့လိုအပ်တယ်ပေါ့ project မစခင်ကိုယ့် scope ကဘာဖြစ်လဲပေါ့နော်ကိုက over promise လည်းမဖြစ်စေချင်ဘူးပေါ့နော်ကိုက promise ပေးလိုက်တာတော့ဟုတ်ပါပြီဒါပေမဲ့ကိုယ့်ရဲ့ team နဲ့ကို timing ပြီးတော့မှဒါနဲ့ promise ပေးတာမျိုးလုပ်သိချင်တယ်ပေါ့တခါကျရင်လို့ဆိုဒီဘက်မှာလည်းကြုံဘူးတယ်ပေါ့နော်ဒီပြန်ဖြစ်လာတဲ့ promise တွေပေးလိုက်တယ်ကိုက team ကတော့ဘာမှလာမပြောအောင်အဲ့လိုဆိုတော့ team ကit doesn't make sense လို့ပြောနေတာဟတ်လာပါအဲ့လိုမျိုးလာလုပ်ရခဏခဏကြုံဘူးတယ်ပေါ့နော်ပြောနေတာပြန်တယောက်အနေနဲ့လည်းအနည်းဆုံးကိုယ့်ရဲ့ team ရဲ့ involvement ကိုယူပြီးတော့ပေါ့နော်ဒီဟာကတော့ local ငါတို့လုပ်နိုင်လို့ရတယ်ငါတို့မှာအချိန်ငါတို့ timeline နဲ့ငါတို့အချိန်နဲ့ငါတို့ဒီ budget နဲ့ငါတို့ရဲ့ဒီတခါကျရင်ကိုလုပ်နေတဲ့ဟာတွေနဲ့တခြားနဲ့ဆက်ပြီးလုပ်ပြီးလို့ရတယ်အဲ့လိုမျိုးတွေကကိုတည်း team member တွေနဲ့ကို timing ပြီးတော့မှဒါနဲ့ကိုသိမယ်ပေါ့နော်အဲ့လိုမျိုးမတိုင်မဲ့ကိုယ့်ကိုဖြစ်ခဲ့တဲ့ promise ပေးတာမျိုးလည်းမလုပ်သေးတဲ့သဘောပေါ့အဲ့လိုဆိုတော့ဘယ်လိုမျိုးလုပ်ရင်ကောင်းမလဲဆိုတာလည်းအရေးပါတယ်ပေါ့နော်ဒီ project scope management မှာပေါ့နောက်တစ်ခုကဒီခုလည်းဆိုဒီ project နဲ့ပတ်သက်ပြီးတော့ဘယ်ဟာလေးတော့ကိုကတော့ခင်ငါတို့ကဒီ9ခုလောက်ငါတို့ပြအောင်လုပ်မယ်အဲ့ဒါတွေကိုသူက approve လုပ်ပြီးတော့ responsibility ခံပါတယ်အဲ့လိုမျိုးအများကြီးရှိရပေါ့နော် approve လုပ်တဲ့လူကလည်းသူ့မှာလည်း some responsibility ရှိရဆိုတော့ရှိရပါတော့သူ approve လုပ်မှာလဲပြီးတော့ဒီဟာ approve လုပ်ရင်ပေါ့တခြားလေးကိုကဒီဟာကို change နေတာဖြစ်တာမှမဟုတ်တခါကျရင် change ကတော့ဒါ unavoidable ပေါ့နော်တခါကျရင်ကိုကတွေ့မှာပဲမတွေ့မှာမဟုတ် change ကလုံးဝ welcome လုပ်ရမယ့်ကိစ္စပေါ့ဒါကြရင် project ကတော့ကိုထင်တယ်လို့ကိုယ့် assumption ကဒီလိုဖြစ်မယ်လို့ကိုထင်ပြီးတော့ကိုတန်းလုံးဝ approve လုပ်လိုက်တယ်ဒါပေမဲ့ကို project လုံးနေတဲ့အချိန်မှာလည်းကြာတော့သူကတချို့ဟာလေးကကိုထင်တာတဲ့အတိုင်းမဖြစ်လာဘူးပေါ့နော်လို့ဆိုတော့တချို့ဟာလေးကိုချင်းဖို့လိုအပ်လာတယ်လိုအပ်လာတဲ့ကိုဘသူစီက approve ပဲတောင်းဖို့လိုအပ်တယ်အဲ့ဒါမျိုးလေးပေါ့နည်းနည်းဒီဟာလေးတော်တော်များ scope management ကိုလည်းဒီ project ချက်တာထဲမှာထည့်တင်တယ်လေသူပြောတဲ့ပုံစံမျိုးထင်ပါတယ်ဒီမှာဆိုရင်နောက်ဒီဒါ timeline ပေါ့နော် schedule နဲ့ပတ်သက်တာတွေဒီ schedule တွေကိုဘယ်လိုလုပ်မှာလဲဘယ်လိုမျိုးခါတဲ့ company မှာကြာလေတချို့ company မှာသူကဒီ project scope ပေါ်မူတည်ပြီးတော့ဘယ်လောက်3လလုံးမှာလား6လလုံးမှာလားတစ်နှစ်ကြာမှာအဲ့ဒါမျိုးတွေသူတို့ဒီမှာတော့ guideline လေးတွေရှိတယ်ပေါ့နော်ဒါ company တစ်ခုနဲ့တစ်ခုကမတူဘူးပေါ့ကိုယ့်ရဲ့ man power ပေါ်မူတည်ရပေါ့ကိုက team က3ယောက်ပဲရှိတော့တစ်မျိုးပေါ့နော် team က9ယောက်10ယောက်လောက်ရှိတော့တစ်မျိုးပေါ့နော်ဒီဟာလေးတွေတော်တော်များစဉ်းစားရမယ်ပေါ့ခါကြရင်ဒီဟာကြိုက်ဘယ်လိုဖြစ်လဲဆိုတော့ခါကြကို team မှာအစကတော့9ယောက်နဲ့စတာတော့မှန်ပါတယ်ဒါပေမဲ့in the middle မှာပေါ့နော်ဒီလိုမျိုးတယောက်ကနေမကောင်းဖြစ်သွားတာဒီတောင်မဟုတ်နဲ့တယောက်ကတခြားတစ်ခုသွားပြီးတော့လောက်ရမျိုးဟာမျိုးပဲဖြစ်ပါတော့အဲ့လိုဖြစ်တဲ့ခါကျရင်ကိုယ့်ဘက်ကဘယ်လိုမျိုးလုပ်ရမလဲအများကြီးရှိတယ်ပေါ့နော်ဒီ schedule ကိုပြန်ပြီးပြင်ရတဲ့ကောင်းလဲပြင်ရနိုင်တဲ့ပုံစံမျိုးလေးပေါ့ရှိတယ်ပေါ့နော်ပြီးတော့ဒီ schedule နဲ့ပတ်သက်ပြီးတော့ချို့တွေလုံးဝ schedule software တွေလည်းရှိတယ်ပေါ့နော်အဲ့လိုမျိုးဘယ်ဟာတွေသုံးရင်ကောင်းမလဲအဲ့လိုမျိုးသူပြောကြတယ်ဒီ what software is to be used အဲ့လိုတော့နားလဲ schedule နဲ့ပတ်သက်တဲ့ software တွေဘယ်ဟာသုံးကောင်းမလဲလို့သူပြောတာဖြစ်ပါလိမ့်မယ်
ပြီးသွားရင်ဒီ schedule ဒီမှာဆိုရင်ကွာကိုယ့် schedule ကကြတော့တစ်ခါကျရင် fix ထားလို့မရဘူးပေါ့တစ်ခါကျရင် man နေကိုကတော့ဒီ initial schedule လေးတော့ရှိပြီးသားဒါပေမဲ့ခုန LS ပြောသလိုပဲဒီကိုလုံးနေတဲ့ time အတွင်းမှာပေါ့နော်ခါကျရင်ကိုမထင်မှတ်ထားတဲ့ problem တွေကြုံပြီးတော့ဒီ schedule တစ်ခါကျရင်နည်းနည်းပြောင်းတင်နေပြမယ်ဒါပေမဲ့တစ်ခါကျရင်လုံးဝတော့မရဘူးပေါ့နော် fix လုံးတော့မရဘူးငါ maintain လုပ်ရမယ်ငါရဲ့ဒီ custody ကနေငါရဲ့ sponsor တွေကသူတို့ရဲ့ demand အဲ့လိုမျိုးဖြစ်နေတယ်အဲ့ဒါမျိုးအများကြီးရှိတယ်ပေါ့နော်ဒီဟာ schedule လေးနဲ့ပတ်သက်တာလေးတော်တော်ရေးပါတယ်ဒီဟာပိုလေးလာလဲစပါသိထားမယ်ဆိုဒီ PM လောက်ချင်လာတယ်လေပဲ sorry မတော်ရဲ့ PM လုံးတော်လေးကိုလုံးဝတော်လေးခေါင်းချုပ်တာတည်လားကြည့်ပါဦးဒီကိုက chain လုပ်တယ်ဆိုရင်ကဘယ်သူလုံးနိုင်တာလဲ TPO ကလုံးနိုင်တာလားတင်းမှန်မှာတော့ဘာပါအောင်မရှိဘူးပေါ့နော် project manager ကိုဘယ်လို convince လုပ်ရမလဲငါတော့ဒီဟာလေးကိုနည်းနည်း deadline လေးနဲ့ရှေ့ပေးပါဆိုဘယ်လိုပြောကြမလဲ project manager ဘယ်လိုလဲပြောရင်လက်ခံတယ်မတော်ပဲအဲ့ဒါ okay let's say ကွာအဲ့ဒါဒီဟာလေးလုံနေနေပြဿနာတကုတ်တက်သွားလဲ LS ကိုအချိန်လေးတစ်ပတ်နှစ်ပတ်လောက်ကြိုပြီးတော့ပေးပါဆိုရင်မဘယ်လိုလုပ်မလဲမျိုးဆိုလို့ရှိရင်ကြတော့လေဘာဖြစ်လို့မပြီးရလဲဆိုတော့မေးခွန်းအရင်မေးလာမှာပေါ့နော်မအခုဆိုလို့ရှိရင်လည်းအဲ့လိုအမကလာပြောရဲပေါ့နော်အဲ့လိုဒါကတော့မပြီးဘူးပေါ့ဒါကတော့မပြီးဘူးဆိုလို့ရှိရင်ဘာဖြစ်လို့မပြီးရလဲပေါ့ဘာဖြစ်လို့မပြီးရလဲကိုအရင် find out လုပ်ပေါ့နော်လုပ်ပြီးတော့ကြတော့အဲ့လိုမျိုးသူ့မှာလိုအပ်ချက်ရှိနေလို့မပြီးတာမျိုးဆိုရင်တော့အဲ့ဒါသူ့ကိုဘယ်လိုပြောမလဲပြောပြရမှာပေါ့နော်ပြောရမှာဆိုဒီနေရာမှာဒီလိုမလုပ်ဖဲနဲ့ဒီလိုမျိုးလေးလုပ်လိုက်လို့ရှိရင်တော့ပုံမြန်သွားလိမ့်မယ်ပေါ့နော်အဲ့လိုမျိုးပြောတာသူ့ကို blame လုပ်တဲ့ပုံစံမျိုးတော့မလုပ်ဘူးပေါ့နော်အဲ့လိုဒီလိုလေးလုပ်ရင်တော့ပုံမြန်သွားမှာဆိုပြီး suggestion ပေးတဲ့ပုံစံမျိုးပဲအဲ့လိုမျိုးပြောလိုက်တာပေါ့နော်အဲ့ကြတော့ဒါပေမဲ့project ကဘယ်လိုမှမရတော့ဘူးဆိုလို့ရှိရင်ကြတော့အမှထားပါတော့ကွာဒီနေ့ပြီးရမယ့်ဟာပေါ့နော်မပြီးဘဲနဲ့ तू ကနောက်ထပ်တစ်ပတ်တောင်းတယ်तू ပြောတဲ့အကြောင်းပြချက်ကလည်း reasonable ဖြစ်တဲ့အကြောင်းပြချက်မျိုးမဟုတ်ဘူးပေါ့နော်ဒါပေမဲ့ဘယ်လိုမှတော့မပြီးနိုင်တော့ဘူးကွာဘာလို့ဆိုတော့ तू မပြီးခဲ့ဘူးကွာဒီနေ့ပြီးရမှာကို deadline ကဒီနေ့အဲ့ဒါတော့မပြီးခဲ့တော့ကြတော့ तू နောက်တစ်ပတ်ထပ်တောင်းတယ်ကွာအမအနေနဲ့လည်းဘယ်လိုမှတစ်ပတ်မပြီးနိုင်တော့ဆိုအမနောက်တစ်ယောက်ထပ်ထည့်ပြီးတော့ကြတော့2ယောက်တွဲလောက်ခိုင်းပြီးတော့2ရက်နဲ့ပြီးမလားပေါ့အဲ့လိုမျိုးပြန်ညှိရတာပေါ့တော်တော်အလုပ်ရှုပ်တယ်အဲ့အပိုင်းညှိရတဲ့ပိုင်းညာအရင်ရှုပ်တယ်အဲ့ဒါသိထားမယ်ဒီ schedule နဲ့ကိစ္စရောဆိုတော့ဒီအခု S လုပ်နေတဲ့ project မှာတချို့ဟာလေအမြန်လို့တော့သိမလား man power တွေကိုအပြင်ကနေဆွဲထည့်လာတဲ့ဟာမျိုးခဏမြင်ရတယ်ပေါ့နော်ဒီပုံစံမျိုးလေးဒါလည်းပြောချင်တာဒီ schedule လေးကလည်း fix မဟုတ်ဆိုတာလေးကိုမြင်ရမယ်ပေါ့နော်ဒီတချို့တော်တော်များများကတော့ chain ကို allow လုပ်တာရယ် accept လုပ်တာတော့ရှိတော့ရှိတယ်ဒါပေမဲ့ PN တွေခေါင်းစားတယ်ပေါ့နော် PN လေးတွေခေါင်းစားပါတယ်လို့အဲ့ဒါတင်မှမှာရတိတ်မသိဘူးပေါ့နော်ကိုက PN position ရောက်မှာပို့ပြီးတော့သိရမယ်ဆိုတဲ့သဘောလေးပေါ့နော်ခုနကတော့ဒီ scope management ပေါ့နော်တစ်ခါဒီ budgeting ပေါ့နော် cost managementတစ်ခါကျရင်ကိုယ့်ရဲ့ဒီပထမဆုံး initial budgeting ကတော့ဒီလောက်ရှိရဲဒါပေမဲ့သူတို့ကတစ်ခါကျရင် custodian တွေကသူတို့က initial budgeting ပေါ်မူတည်ပြီးတော့မှအဲ့ဒီ budget ပေါ်မူတည်ပြီးတော့သူတို့ feature အသက်တွေလာတောင်းချင်တာမျိုးရှိကောင်းရှိတယ်ပေါ့နော်ဒီတယောက်ဒီကအမျိုးဆိုတော့လေစိတ်ထူတွေမျိုးဆိုတော့အခါကျအဲ့လိုဟာမျိုးလေးပေါ့နော်ကိုက budget နဲ့ပတ်သက်ပြီးဘယ်သူ approval power ရှိတာလဲတို့ပြီးသွားရင်ဒီကကိုယ့်ရဲ့ project ကတော့ budget က under ဖြစ်နေလား over ဖြစ်နေလားဒီဟာကြီးကလည်းတော်တော်လေး manage လုပ်ရရှုပ်တဲ့ကိစ္စလေးပေါ့နော်budgeting ဒီပတ်စံအကြောင်းတော့သိမပြောဘူးပေါ့နော် PN နေပတ်စံအကြောင်းနေပါရဲ့အဲ့လောက်ကြီးမဲ့ estimate တွေပါလောက်တာဘယ်သူလောက်တာလဲပုံမှန်ဆိုရင်ကွာ budgeting နဲ့ပတ်သက်ပြီးတော့လက်စင်နေဒီ budgeting နဲ့ပတ်သက်တာလောက်ရင်တော့အနည်းဆုံး cost center တခုကတော့လောက်မှာပဲ PN ကလုံးဝဒီ budgeting နဲ့ပတ်သက်တာမျိုးလောက်တာရှိတာမှဆိုအဲ့ဒါသတိတော့မထားမိဘူး company မှာ business department လောက်တာအပြင်ကြတော့လေ PM က budget ပါတာဝန်ယူရတဲ့အပိုင်းနေရှိတယ်တချို့ကုမ္ပဏီကြတာဝန်ယူခိုင်းတယ်ပေါ့နော်လက်ရှိအမားလုံးနေတဲ့ကုမ္ပဏီကြတော့ budget ကိုကြတော့အရင်ခေါင်းနဲ့ထည့်စရာတော့မလိုဘူးဆိုတာ तू ကဟိုစကလေးကွာဒီ limitation နဲ့သတ်မှတ်ပြီးတော့တွားတဲ့ project မဟုတ်လို့ပေါ့နော်တချို့ဟာတွေကြတော့ limitation နဲ့အဲ့လိုမျိုးတွားတဲ့ project ဆိုလို့ရှိရင် PM က budget ပါတာဝန်ယူရတယ်ဟိုမှာတစ်ခါလေကြလို့ရှိရင်ဟိုလိုနေသွားပြီးလောက်ရတဲ့အလုပ်မျိုးပေါ့နော်ဒီဥစ္စာကိုပေးထားတဲ့ budget ကဒီလောက်ပဲပေးထားရဲဆိုလို့ရှိရင်ကိုယ့်ရဲ့နေစရိတ်စားစရိတ်တွားစရိတ်တွေအစားဒီ budget အတွင်းဝင်အောင်ဆိုပြီးကိုကပြန်ပြီး manage လုပ်ရတာမျိုးတွေတော့ရှိတယ်နေပေါ့အဲ့တော့3 star 2 star လောက်တွေတော့မရအဲ့လောက်ပဲရမယ်ပေါ့နော်5 star hotel တွေတော့မရဘူးပေါ့နော်ရဲ waste မဖြစ်အောင်ပေါ့နော်အဲ့လိုမျိုးပြန်ပြီး manage လုပ်ရတာလေးတော့ရှိတာပေါ့ waste မဖြစ်အောင်ပေါ့နော်အဲ့ဒါဆိုနေဆိုဟာသူအလုပ်လက်ခိုင်းနေကိုကောင်းကလည်းပေးနာဒါတင်းမှာဘာရောက်ပြီပေါ့နော်စားတာပါအဲ့တော့ခုနကလည်းဆို scope management အကြောင်းပြောပါလား scope management အကြောင်းပြောဒီ project scope statement ဆိုတာလေသူတို့ကဒီဟာခုနက project charter document ရှိမယ်ဒီ project scope statement ဆိုတာလည်းရှိမယ်ပေါ့နော်အဲ့လိုပုံစံမျိုးလေးဒီ statement ကဘာကိုအဓိကလုပ်မလဲဆိုတော့ပေါ့နော်ဒီ project က
ဘာအတွက် create လုပ်ခဲ့တာလဲပုံစံမျိုးတွေပြီးရင်သူ့ရဲ့ scope ကဒီ product ကဘာတွေတော့လုပ်မယ်ဆို scope ပင်းတိုင်းသူကတေချာလေးတော့ပြောမယ်ထင်တယ်ပြီးရင် condition တွေပေါ့နော်သူကဒီဟာလုပ်မယ်ဟိုဟာလုပ်မယ်ဒီဟာ project complete ဖြစ်သွားပြီဆို okay user ဘက်ကလည်း okay user ရပါလေ UAT ပေါ့နော် user acceptance test ကိုလုံးဝလက်ခံဖို့အတွက်လိုအပ်တဲ့ condition တွေကိုအားလုံးဘာတွေလဲပေါ့နော်အဲ့ဒါမျိုးတေချာပေါ့ကိုယ့်ရဲ့ custodian နဲ့အဲ့လိုဆို custodian လို့ခေါ်တယ် customer လို့လည်းခေါ်တယ်ပေါ့နော်ကိုယ့်ရဲ့ user လို့ပြောလို့ရတယ်သူတို့တွေနဲ့ကွာတိုင်ပြီး okay ငါတို့ကဒီဟာကိုစလုပ်ထော်မယ်စလုပ်မယ်ဆိုငါတို့ကဒီဟာပြီးသွားရင်ပေါ့နော်3လအဖြစ်2လအဖြစ်လို့ပြီးသွားတဲ့ခါကျရင်ငါတို့တွေကိုငါဒီဟာဒီ delivery 3-5ခုငါတို့ deliver လုပ်မယ်အဲ့လိုပုံစံမျိုးပေါ့နော်အဲ့ဒါမှမစခင်တေချာလေးပေါ့နော် scope ပေးလုပ်ပြီး condition တွေတေချာလေး define လုပ်ခဲ့တဲ့တယ်လို့ပုံစံမျိုးပေါ့နော်ဒီ project ကပြီးပြီးလို့ကိုကဆုံးဖြတ်တဲ့ခါမျိုးတိုင်ဒီကိုချခဲ့တဲ့ condition တွေလုံးဝကိုပြီးအောင်လုပ်ခဲ့တယ်ပေါ့နော်ဒီမှာဆိုရင် mat လို့သူသုံးတာဖြစ်တဲ့အတွက်ပေါ့နော်သူကဒီကိုပေးခဲ့တဲ့ promise ကိုလည်းပြောလို့ရတယ် condition ကိုလည်းပြောလို့ရတယ်ပေါ့နော်အဲ့ဒါတွေကိုကတေချာပြီးအောင်လုပ်လိုက်ပြီးတော့မှ customer ကလည်းလက်ခံတယ်လက်ခံတာဖြစ်တဲ့ဒီ product ကပြီးပါပြီဆိုတဲ့ဟာ define လုပ်တာတဲ့ပုံစံမျိုးပေါ့နော်မဟုတ်ဆိုရင်အဲ့လိုမျိုး definition မရှိဘူးဆိုရင်လုံးဝအတော်မတတ်နဲ့လူစိတ်ကသိတဲ့အတိုင်းခဏနေတာလို့ဆိုရင်ပြီးတော့မှာမဟုတ်ဒီ project ကလေအဲ့လိုမျိုးတွေလည်းအရေးပါတယ်ပေါ့နော်ဒီဟာတွေက scope လည်းအရေးပါပုံပြောသွားတယ် project တစ်ခုက limit လုပ်ဖို့လိုအပ်တယ်ပေါ့နော်အဲ့တော့ဒီ deliverable ဆိုတဲ့စကားလုံးဒီဟာ electronic company software product တွေတော်တော်များ deliverable ရှိ deliverable ဆိုပြီးရှိတယ်ပေါ့နော်ဒီဟာပြောချင်တာက deliverable မြန်မာလိုဘာသာပြန်မယ်ဆိုရင်ကိုခွေ3လဆိုတဲ့3လပေါ့ဒါမှမဟုတ်2ပတ်လောက်အချိန်ပေးပြီးကွာတိတ်တစ်ခုဘာနဲ့ကိုလာထုတ်ပြနိုင်တယ်ထုတ်ပြနိုင်တဲ့ဟာပေါ့နော်ကိုအစအဆုံးပြအောင်တစ်ခုလေးလုပ်ပြီးတော့ပြလိုက်တဲ့ပုံစံမျိုးပို့ပြီးတော့ပြောလို့ရတယ်ပေါ့နော်ဒီ deliverable ဆိုတာကွာချပြလို့ရတဲ့အရာတစ်ခုခုကိုပြောလို့ရတယ်ပေါ့နော်ဒီမှာဆိုရင် something you create on the way to complete your project ဒီမှာဆိုရင်ကွာလဲဆိုဒီအခုလောလောဆယ်လုံးနေရတဲ့ company ကဆိုရင်လဲဆိုနှစ်ပတ်တစ်ခါ delivery တစ်ခုရှိရတယ်ပေါ့နော်ပြောချင်တာလဲဆိုဒီနှစ်ပတ်အတွင်းမှာလဲဆိုတာဒီပထမဆုံးပေါ့နော် user sign in page ကိုပြအောင်လုပ်တာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ရင်လည်းဒီနှစ်ပတ်အတွင်းမှာပေါ့နော်user ကကိုယ့်ရဲ့ function တစ်ခုကိုလုပ်လို့ရပြီအဲ့လိုပုံစံမျိုးလေး define လုပ်တာရှိတယ်ပေါ့နော်အဲ့ဒါကြတော့ deliverable လို့ခေါ်တယ်ပေါ့နော်တစ်ခုမဟုတ်ကိုတေးလေးတစ်ခုကိုအချိန်တိုင်းတာတစ်ခုနဲ့တေးချာလေးလုပ်ပြီးတော့တေးချာလေး deliver လုပ်ပါတယ်ဆိုပြီးတော့ချပြတယ်ပုံစံမျိုးပေါ့နော်အဲ့လိုမျိုးဟာလေးကိုခေါ်တယ်ပေါ့အဲ့ဒါအဲ့လိုမျိုး delivery အများလေးကိုအခု project တစ်ခုကနည်းနည်းကြီးပြီဆိုရင်ပေါ့နော်အရင်ဆုံးဘာလုပ်ကြလဲဆိုတော့နည်းနည်းကို small လေး break down လုပ်ပြီးတော့တစ်ခု deliver လုပ်တဲ့ပုံစံမျိုးပေါ့နော်ပြီးတော့မှအဲ့လိုမျိုး integrate လုပ်တယ်အဲ့လိုမျိုးလေးရှိကောင်းရှိနိုင်တယ်ပေါ့နော်ဒါ deliverable ဆိုတာ software မှာတော့အဲ့လိုမျိုးတွေအမြင်ရှိတယ်ပေါ့တခြား project မှာရောအဲ့လိုမသိဘူးမတော်တော့ delivery ကိုဘယ်လို define လုပ်လဲမှာdelivery ပဲကြတော့အခုလောလောဆယ်ကြတော့ဟိုရေးနေရတဲ့ developing လုပ်ရတဲ့ project မျိုးဆိုလို့ရှိရင်တော့အဲ့လိုမျိုးပဲပေါ့နော်ဟိုပထမဦးဆုံးကကြတော့ဟိုလို screen design ကြီးအရင်ဆွဲလိုက်တာ screen design ကြီးအရင်ဆွဲပြီးတော့ကြတော့အဲ့ဒါကို prototype လိုပုံစံမျိုးနဲ့ပေါ့နော်ဒီ functionality ရမယ်ဆိုပြီးတော့ verbally အရင်ဆုံးပြောပြလိုက်တာပေါ့နော်ပြီးရင်ကြတော့ဟို2ပတ်လောက်နေလို့ရှိရင်ဘယ်ပိုင်းပြီးမယ်ပေါ့နောက်2ပတ်နေဘယ်ပိုင်းပြီးမယ်ဆိုပြီးအဲ့လို step by step ပေါ့နော်အဲ့လိုသတ်မှတ်ထားလိုက်တာခုနကပြောသလိုပဲ login က2ပတ်ကြာမယ်ဒါကတစ်ပတ်ကြာမယ်ပဲထားပါတော့ login က2ပတ်နောက်တစ်ပတ်ဆိုလို့ရှိရင်ဆရာဝန်နဲ့ပတ်သက်တဲ့အပိုင်းကြီးပြီးသွားမယ်ပေါ့နောက်တစ်ပတ်ဆိုရင် next နဲ့ပတ်သက်တဲ့အပိုင်းကြီးပြီးမယ်ပေါ့အဲ့လိုမျိုးလေးသတ်မှတ်ထားလိုက်တာသတ်မှတ်ထားပြီးတော့အဲ့လိုတစ်ပိုင်းပြီးဆိုတာနဲ့ကိုဘက်ကအဲ့လိုမျိုးပေါ့beta version လိုမျိုးအဲ့လိုမျိုးထုတ်လိုက်တာပေါ့နော်ထုတ်လိုက်ပြီးတော့သူတို့ presentation ပြလိုက်တဲ့အချိန်မှာအဲ့ချိန်မှာလည်းတစ်ခါတလေ changes တွေလက်ခံရတာမျိုးရှိတယ်အဲ့လို changes ကြတော့အဲ့လိုပြန်ပြီးတော့ဆွေးနွေးရတာပေါ့နော်လက်ခံပါလားလက်မခံဘူးလားဘာလို့လဲဆိုတော့လက်ခံလိုက်လို့ရှိရင်ကြတော့ project scope ကပြန်ပြောင်းသွားအောင်ပါလीအချိန်ကြီးကလည်းပြောင်းသွားအောင်ပါဆိုတော့အရင်ထိခိုက်မဲ့ဟာမျိုးဆိုရင်လက်မခံတော့ဘဲနဲ့ version 2ကြမှာထည့်မယ်လို့ပါအဲ့လိုကြီးဖြစ်သွားတာကြီးလည်းရှိတယ်အရင်မထိခိုက်ဘူးဆိုရင်တော့လက်ခံလိုက်တာပေါ့အဲ့ဒါကြ developing ပိုင်းအတွက်ပေါ့နော်ဟိုဒီတခြားဒီ စေးရုံမှာ implementation လုပ်တဲ့အပိုင်းဆိုလို့ရှိရင်ကြတော့ဒီတစ်ပတ်ဆိုလို့ရှိရင်ဘယ် department ကို training ပေးတာပြီးသွားမယ်နောက်တစ်ပတ်ဆိုရင်ဘယ် department ကိုပြီးရမယ်ပေါ့အဲ့လိုမျိုးပြီးသွားလို့ရှိရင်ပြန်ပြီး assessment ပြန်လုပ်ပေးရပေါ့အဲ့လိုပုံစံမျိုးနဲ့ပဲသွားတယ်အဲ့ဒါတွေကိုပဲ delivery ပဲလို့ခေါ်ရမယ်နဲ့တူတယ်ကြံတခြား project ကြတော့လी developing မှာကြတော့ delivery ပဲဆိုတာချပြစရာရှိရယ် implementation မှာကြတော့အဲ့လိုမျိုးဆိုတော့ accomplishment တစ်ခုခုနဲ့ပဲပြောရမယ်နဲ့ပြီးမြောက်သွားတာတစ်ခုပေါ့နော်အဲ့လိုပဲထင်တာပဲအဲ့ဒါတင်တော့ဒီဟာ software development project တော့အဲ့လိုမျိုးမြင်လို့ရရပါတော့ရိုးရိုး software project မဟုတ်ဝင်တိုင်း event တစ်ခုကိုလုံးဝ create လုပ်တဲ့ပုံစံမျိုးဆိုနေသူ့မှာ okay ပထမဆုံးပစ္စည်းဝယ်တာတို့ decorate လုပ်တာတို့အဲ့လိုမျိုးသေးလေးတွေကလည်းပြောရမယ်ဆိုရင်ဒါ delivery ပဲလို့ပြောလို့ရတယ်ပေါ့နော်ဒီကို birthday event တစ်ခုက project အနေနဲ့ပဲမြင်နေဆိုရင်ပေါ့နော်အရင်ဆုံး birthday နဲ့ပတ်သက်တဲ့
those the equipment တွေ equipment တော့ပြောကြပါလေဒီတို့ပေါ့နော်ဒီ prepare လုပ်ဖို့လိုအပ်တဲ့ဟာလေးဝယ်တာဒီဒါကလည်းလုံးဝ deliver တစ်ခုအနေနဲ့ပြောလို့ရတယ်ပြီးရင်လုံးဝ data လုံးဝ prepare လုပ်တဲ့ event ကို data လေး prepare လုပ်နေတယ်ပြီးအောင်လုပ်တာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလုပ်တဲ့ဟာကိုလည်း deliver ကိုခေါ်လို့ရမယ်လို့ထင်တာပဲအဲ့လိုမျိုးတစ်ခုတစ်ခုသေးသေးလေးတွေပေါ့နော်ကိုကလိုအပ်တဲ့အရေးပါတဲ့ step လေးတွေပြီးအောင်ချပြတဲ့ပုံစံမျိုးပိုပေါက်တယ်ပေါ့နော် delivery ပဲဆိုတဲ့စကားလုံးကလေဒီကတော့အများဆုံးသုံးတာလည်းဒီ software development မှာအများဆုံးသုံးပါတယ်လို့ဒီစကားလုံးလေးတွေကလေဒီ project ကကြတော့ဒီ software project တွေနဲ့ပတ်သက်ပြီးသုံးရဖြစ်တဲ့အတွက်ဒီ delivery ပဲဆိုတဲ့စကားလုံးခဏခဏမြင်ရမယ်ပေါ့နော်ဟုတ်ကဲ့ပါပြီးသွားရင်သူကဒီဟာကတော့ခုနက Alice ပြောတယ်ဒီ HR ပေါ့နော် HR ဆိုတာ Human Resource Department ကနေပြီးတော့လူတွေကိုဘယ်လိုငားလဲပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီ understanding ရှိရလို့ဆိုပို့ပြီးတော့ဒီ example လေးကိုနားလည်မယ်ပေါ့နော် Human Resource Department တွေဖြူရ Human Resource ကမဟုတ်နော်တရားမှ Human Resource ကမရှိတာအော်လေးရှားလိုင်ကိုအဲ့ဆိုလေးရှားလိုင်နဲ့မှာပါဖြူလေးကိုလေးရှားလိုင်က Human Resource မှာလောက်တော့လေအမှန်တော့သူကဒီမှာဆိုတော့သူအခုမှဒီ existing system တစ်ခုရှိတယ်ပေါ့နော်ဒီမှာဆိုတော့သူက sample deliverable သူကပြထားတယ်ပေါ့နော် a deliverable would be a documenting the existing process ပြောချင်တာဒီမှာဆိုရင် electric ရဲ့ idea ကကြတော့အခုရှိနေတဲ့ဒီ HR system ပေါ့နော် system ပြောင်းမယ် redesign လုပ်မယ်ဆိုတော့ system အသစ်ကိုပြန်ပြီး design လုပ်မယ်အဲ့လိုဆိုတော့ပထမဆုံး step 1 delivery တစ်ခုအနေနဲ့ဘာလို့မြင်လို့ရလဲဆိုတော့အခုလောလောဆယ်ရှိနေတဲ့ system တွေ process တွေကိုနည်းနည်းပေါ့နော် document လုပ်ထားရလဲပြီးအောင်လုပ်ပြီးဆိုရင်ဒါကို delivery တစ်ခုအနေနဲ့မြင်လို့ရတဲ့သဘောလေးပေါ့နော်ကိုကဒီဟာ redesign လုပ်မယ်မလုပ်ခင်ပေါ့နော်အခုလောအခုရှိနေတဲ့ process လေးတွေကဘာတွေလဲအဲ့ဒါကို data လေး document လုပ်ထားရလဲ delivery တစ်ခုအနေနဲ့မြင်လို့ရတဲ့သဘောပေါ့နော်ဒါတစ်ချက်နောက်တစ်ခါကျဒီ delivery တစ်ခုတစ်ခုဆိုင်မှာဘာပါလဲဆိုတော့ဒီ project statement scope statement တွေပါမယ်ပြီးသွားရင်ဒီ scope statement ကပါလဲဆိုတော့ခုန document လုပ်တယ်ဘယ် process 2ခုပဲလုပ်မှာလားဒါမှမဟုတ် process 3ခုပဲလုပ်မှာလား process 5ခုလုပ်မှာလားတေချာလေးပေါ့နော် exactly လို့ဆိုတဲ့စကားလုံးပါတာဖြစ်တဲ့အတွက်တေချာလေးကို project နဲ့ပတ်သက်ပြီးတော့နည်းတေချာလေး scope ကိုတေချာချတဲ့ပုံစံမျိုးပေါ့နော်မှန်တယ်လို့ဆိုခုန delivery ကသူပြောတာတော့မှန်တယ် existing process တွေမှာရှိတဲ့ဟာတွေကိုငါတို့ document လုပ်ချမယ်ဟုတ်ပြီဒါပေမဲ့ existing process က1000ကျော်ရှိနေဆိုတော့ကိုကအထင်က2ပတ်ပဲရှိနေတော့1000ကျော်လုပ်လို့ရမှာမဟုတ်ဘူးလေဟုတ်တယ်ဟုတ်အဲ့လိုဆိုတော့1000ကျော်ရှိတာမှန်တယ်ဒါပေမဲ့ငါတို့အရေးကြီးတဲ့လုံးဝ critical ဖြစ်တဲ့9ခုဒါမှမဟုတ်လဲ10ခုလောက်ပဲငါတို့နှစ်ပတ်အတွင်းမှာပြီးအောင် document လုပ်ကြမယ်အဲ့လိုမျိုးလုပ်လိုက်ရဆိုရင်တိတ်ချက်ကကိုယ့်ရဲ့ကိုယ့်ရဲ့ delivery ကပို့ပြီးတော့ပေါ့နော် data လေး systematic specific ဖြစ်နေတယ်ပေါ့နော် data လေး exactly ဘာကိုငါလုပ်နေလဲဆိုတော့ပို့ပြီးတော့ညင်တာထင်တာရှိတဲ့ဟာမျိုးလုပ်တတ်တယ်လို့ပြောပုံစံမျိုးသူပြောတယ်ပေါ့နော်ဒီမှာ scope ဆိုတဲ့စကားလုံးကအရင်ရေးပါတယ်ကိုအားလုံးလိုလိုက်လို့ဖို့အရေးမလိုအပ်ဘူးတချို့ဟာတွေကြတော့မလိုအပ်တဲ့ဟာတွေလည်းရှိကောင်းရှိမှာပဲအဲ့လိုဆိုတော့ဘယ်ဟာ critical ဖြစ်လဲဘယ်ဟာအရေးပါတယ်ပါတဲ့ဟာကိုဦးစားပေးလုပ်ပြီးဆိုတဲ့သဘောလေးပေါ့နော်ခုနကလည်းပြောသလိုပဲဒီ exclusive ဆိုတဲ့စကားလုံးက include နဲ့ exclude ဆိုတဲ့မျိုးရှိရပေါ့နော် exclude ဆိုတာမပါဝင်တဲ့ကိစ္စပေါ့နော် x ဆိုတာမပါဝင်တဲ့ကိစ္စကိုသူပြောတယ်ပေါ့နော်ဒီ project မှာဘယ်ဟာတွေကတော့ငါတို့မလုပ်ဘူးဆိုတဲ့ဟာမျိုးပေါ့ဒီမှာဆိုသူ resign လုပ်မှာတော့3ခုပဲလုပ်မယ်ဆိုတဲ့သဘောလေးသူပြောသွားတယ်ပေါ့နော်ဒီကပထမဆုံးဒီ3ခုပဲ observe မြင်လိုက်သူ process 3ခုပဲရှိလာတော့မဟုတ် process တွေအများကြီးတော့ရှိမယ်ဒါပေမဲ့ငါတို့ resign လုပ်တဲ့ခါကျရင်ဒီ3ခုပဲဦးစားပေးငါတို့လုပ်သွားမယ်တခြားဟာတွေငါတို့မလုပ်ဘူးပုံစံမျိုးပေါ့နော်ဘယ်ဟာတွေကတော့ project တွေပါမယ်ဘယ်ဟာတွေ project တွေမပါဘူးဒီမှာဆိုရင်သူကပါလဲဆိုတော့ဒီ90 day performance review ခုနကလည်း performance review နဲ့ပတ်သက်တာပြောနေပါရောလားမှန်တယ်ငါတို့နေ့ရက်ဒီခုလောဆယ်ရှိနေ exercise system မှာ performance review လက်ရှိတယ်ဒါပေမဲ့ငါတို့ခုလောဆယ် project မှာအဲ့ဒါငါတို့မလုပ်သေးဘူးပေါ့နော်အဲ့လိုပုံစံမျိုး redesign လုပ်တဲ့မှာဒီ phase တွေမှာတော့မထည့်သေးဘူးနောက် phase တွေမှာတော့ထည့်ခြင်းထည့်မယ်အဲ့လိုပုံစံမျိုးလေးပေါ့နော်ဘယ်ဟာတွေတော့မလုပ်ဘူးဆိုတာလည်းတေချာလေးကိုက clearly ပြောထားရမယ်ပေါ့နော်အဲ့တော့ constraint ဆိုတဲ့ဘောကနောက်တစ်ခါကိုကlimitation တွေအများကြီးရှိမှာပဲဟုတ်တယ်ဟုတ် limitation တွေရှိမယ်ကိုယ် restriction တွေရှိမယ်ဒီ project တစ်ခုနဲ့ပတ်သက်ပြီးကိုကတစ်ချက်ဘာမှမဟုတ်တော့ manpower restriction ရှိမှာပဲကိုရမယ်လို့ကိုယ့်ရဲ့ idea manpower ရ10ယောက်လိုချင်တယ်ဆိုပေမဲ့လည်းကို့မှာကိုယ်လုံးဝချပေးလာတာ9ယောက်ဒါမှမဟုတ်လည်း3ယောက်လောက်ချပေးကြတယ်ဖြစ်ကောင်းဖြစ်နိုင်တာပဲအဲ့လိုဆိုတော့ဒီ constraint တွေနဲ့ပတ်သက်ပြီးတော့ဒီ budget constraint တွေလည်းရှိကောင်းရှိနိုင်မယ် manpower constraint တွေလည်းရှိကောင်းရှိနိုင်မယ်ပေါ့နော်ဒီမှာဆိုရင်ဒီဟာကတော့ complete by certain date ဆိုတာဒါဒီ schedule constraint ပေါ့နော်ပြောချင်တာကိုမှာအချိန်ဘယ်လောက်ရှိလဲ time constraint ကိုပြောလို့ရတယ် sorry ကိုကတော့ခေတ္တလပဲအချိန်ပေးတာလား3လအချိန်ပေးတာလားဒီဟာကလည်းပြောမယ်ဆိုရင်လည်းဆို constraint အနေနဲ့မြင်လို့ရတယ်ပေါ့နော်နောက်တစ်ခုကကျတော့ဒီ functionality constraint ပုံစံမျိုးကိုပေါက်လို့ဒီမှာသူပြောရတယ်ဆို functionality ကဘာလဲပြောချင်တာဒီမှာဆိုကိုက must provide certain level of functionality ဖြစ်တဲ့အတွက်တစ်ခါကျရင်ဒီမှာ certain level of functionality ကဘာကိုပြောချင်လဲအနည်းဆုံးပေါ့နော် basic feature တွေပါနေရမယ်ကိုက3လတော့ရှိတယ်မှန်တယ်ဒါပေမဲ့အနည်းဆုံးဒီ3လထဲမှာငါအနည်းဆုံးပေါ့နော်အရင် critical ဖြစ်တဲ့ feature တစ်ခုနှစ်ခုပြီးအောင်လုပ်ရမယ်နောက်မဟုတ်ဒီ block insight နဲ့ပြီးအောင်လုပ်ရမယ်အဲ့လိုပုံစံမျိုးလေးပေါ့နော် certain functionality ဆိုတဲ့စကားလုံးက software development ဆိုရင်ပြောချင်တာ feature နဲ့ပို့ပြီးတော့တူတယ်ပေါ့နော် functionality တို့ feature တို့ဒီ module ပါရမယ်တို့ဟိုဟာပါရမယ်ဒီဟာပါရမယ်ပို့ပါတယ်ပေါ့နော် functionality ဆိုတဲ့စကားလုံးကဒီအဲ့ဆိုဒီ programmer တွေတော့ရင်းနေတယ်ဒီ functionality တို့ feature တို့ပါကြတော့ဒီတကယ်လို့ဒီ business background တွေဆိုဒီဟာပြောချင်တာ
ကို promise ပေးရတဲ့ဟာတစ်ခုမှတစ်ခုပေါ့နော်အနည်းဆုံးဒီဟာကိုဘေးဟာလေးရောပေါက်ပါမယ်ဆိုတဲ့ဟာမျိုးလေးသူကအဓိကပြောတယ်ပေါ့နော် certain level ပြောချင်တာဒါပေမဲ့အရေးပါတဲ့ဟာလေး certain level သူပြောပြဒီမှာ LSD ဟာဘယ်လိုပါလဲကျွန်တော်မသိဘူးဒါပေမဲ့အရေးကြီးတာဘယ်လိုမြင်လို့ရလဲဆိုတော့ကိုမှအနည်းဆုံး basic feature လေးတွေတော့အနည်းဆုံးပါမယ်အဲ့ဒါကိုလည်းဒီပါမယ် feature လေးတွေကလည်းကိုယ့်အနေနဲ့ constraint အနေနဲ့မြင်လို့ရတယ်ဒီဘောလေးသူပြောတာတယ်ဒီမှာပြောလေပြီးတော့ ဒီ scope statement ကသူကဒီပထမဆုံးကို project chapter ရင်းဆုံးလုပ်တယ်ကို project chapter ပေါ်မူတည်ပြီးတော့ပေါ့နော်ကိုရဲ့ဒီ scope statement ကိုပို့ပြီး create လုပ်တဲ့ပုံစံမျိုးလေးပို့ပေါက်နေပေါ့နော်သူရဲ့ဒီ statement ရဆိုရင် your scope statement is determined by the information in your project chapter ကိုရဲ့ project chapter မှာကိုရှိနေတဲ့ information ပေါ်ကိုအခြေခံပြီးတော့မှဒါလေကိုဒီ scope statement ကို define လုပ်ရဆိုပုံစံမျိုးလေးပေါ့နော်ဘာ information တွေအဓိကသူကလုပ်ထားလဲဆိုတော့ဒီခုနကလည်းဆိုဒီ stakeholder တွေသူကပဲ interview လုပ်ထားတဲ့ information ပေါ်မူတည်ပြီးတော့ပေါ့နော်သူတကယ် need ကဘာလဲပေါ့သူတကယ်လိုချင်တာကဘာလဲအဲ့ဒါမျိုးကိုကပြန်ပြီးတော့တေးချလေး sensitive တဲ့သဘောပေါ့နော်ပြီးရင်ဒီ project မှာတကယ်လိုနေတာဘာလဲမလိုအပ်တဲ့ feature ကိုသွားပြီး implement လုပ်ထားတဲ့စာရင်ပေါ့နော်တကယ်လိုအပ်မယ်တကယ်ကိုအတွက်လည်းကို3လအဖြစ်2လအဖြစ်အချိန်ပေးလိုက်လို့သူတို့ problem တခု solve သွားတယ်အဲ့လိုမျိုးဟာလေးတွေကပို့ပြီးတော့သူတို့နဲ့ interview လုပ်ခါကျရင်တိတဲ့ခါမျိုးကျရင်ပို့ပြီးတော့ကို project ဒီ scope မှာလုပ်တာပို့ပြီးတော့ define လုပ်ရတာပို့ပြီးတော့အဆင်ပြေမယ်ပေါ့နော်ဘာလို့ဆိုရင်ကိုကထိရနဲ့တပည့်ဟိုနဲ့ပေါ့နော်ကိုစေးလိမ့်တာနဲ့ဓာတ်ထိတဲ့နေရာမတူတူဖြစ်သွားညီမတို့ကတစ်ခုရှိပါရပါလေပြောချင်တယ်မထလားထိချရတလွဲပါလားစေးကူတာလေးလိုမျိုးပါလေဟိုတလွဲရှာရတခြားမလားအဲ့ဒါကိုပြောလားအဲ့လိုပြောနေတာကကို face တော့မှာတမျိုးကိုဒါပေမဲ့ကိုတခြားနေရာမှာကို face အဲ့လိုမျိုးမဖြစ်ဖို့လည်းရေးကြီးတယ်ပေါ့နော်မပြန်ပြပါအောင်စကားပုံအဲ့ဒါမသိဘူးပြန်ဖြစ်နေပြန်ပြောပါစကားပုံခုတ်ရတလွဲရှာရတခြားအဲ့ဒါထင်တာပဲအဲ့ဒါထင်တယ်အဲ့ဒါမမေပြောနေတာဒီကကွာကို solve တဲ့ problem တကယ် problem ကို solve နေမှာဒါမှမဟုတ်လေကို solve problem ကို solve နေတဲ့ဟာကိုရဲ့ solution ကို solve ချင်တဲ့ problem solve လုပ်ရမယ်အဲ့လိုမျိုးမဟုတ်ပဲねသိရမလားကို solution ကတော့တခုတော့ solve နေရမယ်ဒါပေမဲ့တကယ် problem ကိုမ solve တော့အဲ့လိုပုံစံမျိုးအများကြီးရှိတယ်ဦးနော် real life မှာအဲ့လိုဆိုဒီဟာလေးလည်းလုံးဝအရေးပါတယ်ပုံစံမျိုးပေါ့နော်ကို scope ကို define လုပ်ခါကျရင်ဒီ information တွေလည်းအသုံးပြုဖို့လိုအပ်တယ်ပေါ့နော်ကဲပါပြီးသွားရင်နောက်တစ်ခါဒီ clear definition ကိစ္စဆိုအများကြီးပြောတယ်ပေါ့နော်ကိုယ့် scope ကလုံးဝသေချာ clear define ဖြစ်ရမယ်ပေါ့နော်သေချာဒီ specific ဖြစ်ရမယ်ဆို smart goal တွေပဲ goal ပုံစံမျိုးပို့ပေါက်တယ်ပေါ့နော်ဒီမှာ scope နဲ့ပတ်သက်တာသူပြောတယ်ဆိုတော့ okay ဘယ်နှလပြီးမှလဲလို့ best feature တွေပါမှလဲလို့ဘယ်လိုပေါ့နော် budgeting ကတော့ဘယ်လောက်ရှိမှလဲအကုန်လုံးကိုသေချာလေးပေါ့နော်သေချာလေးကို clearly define လုပ်ဖို့လိုအပ်တယ်ပုံစံမျိုးပေါ့အဲ့ဒါမျိုးလေးလည်းသူပြောတော့ပါတယ်လို့ okayသူက scope ဒီ let's go တရားမြင်ပထမဆုံး document ကကြာ project chapter ကလည်း document တစ်ခုပေါ့နော် scope statement ကလည်း project ဒီ document တစ်ခုပေါ့နော်ပြောချင်တာအဲ့လိုသိမယ်ဆိုရင် PM လောက်က documentation တော်တော်လေးများနေတယ်ပေါ့နော်အဲ့လိုဆိုတော့documentation ဘာတော့ documentation ပုံမှန်ဘယ်နှခုလောက်လုပ်ရတဲ့ဘက်တွေမှာလေဒီ reporting တွေလည်းပါအောင်မယ် initially planning မှာတော့ document အလောက်များနေပြီဆိုတော့ကလောလောဆယ်ကတော့ဟိုပဲလုပ်တယ်ဗာလဲ timeline တစ်ခုဆွဲလိုက်တယ်ပေါ့နော်timeline ဆွဲတယ်blueprint တစ်ခုလုပ်တယ်ပြီးတော့ကျတော့ပထမပိုင်းမှာကျတော့သူကအဲ့လိုအရင်ဆုံးသူတို့ရဲ့ existing flow ကိုအရင်လေ့လာတာပေါ့နော်အဲကျတော့ existing flow နဲ့ပတ်သက်တဲ့ document ကိုလည်းကိုဒီဘက်ကပဲရေးပေးတာအဲသူတို့စီကိုအရင်သွားလိုက်တယ်အဲ domain ကိုသွားလိုက်တာ domain ဆိုတာ company ပဲဖြစ်ဖြစ်စေးရုံပဲဖြစ်ဖြစ်အဲ့လိုမျိုးသွားလိုက်တယ်သွားပြီးတော့သူတို့ရဲ့ domain ကိုအရင်လေ့လာလိုက်တယ်ဆိုတော့ existing process ပေါ့နော်အဲ့ဒါကိုလေ့လာပြီးတော့ကိုကပဲ document ရေးပေးလိုက်တယ်အဲ့ဒါတခုရှိရအဲ့ဒါ existing process ပြီးလို့ရှိရင်ကျတော့ blueprint ကကျတော့ existing process ပေါ်မှာအခြေခံပြီးတော့ကျတော့ဘာတွေပြောင်းပေးမယ်မပြောင်းပေးဘူးတွေပါတယ်ကွာအဲ့လို scope လိုမျိုးနီးတော့ဖြစ်သွားတယ်ဒါပေမဲ့အဲ့ထက်မှာဘာမပါဘူးလဲဆိုတော့ budget မပါဘူးbudget နဲ့ timeline ကမပါသေးဘူးပေါ့နော်scope ဒီ blueprint ထဲမှာကျတော့ဘာတွေပါလဲဆိုတော့ဒီစေုံဘက်ကဘာလို့ခြင်းတယ်ပေါ့customer ဘက်ကဘာ changes လို့ရှင်တယ်ကိုရီးယားပြင်ပြီးနိုင်တယ်မပြင်ပြီးနိုင်ဘူးပေါ့အဲ့လိုမျိုးဟာလေးတွေပါတယ် blueprint ထဲမှာပြီးသွားလို့ရှိရင်ကြတော့ timeline ဆွဲတယ် timeline ဆိုတော့အဲ့ဒါ time ဖြစ်သွားမှာပေါ့နော် time အဲ့ဒါဆွဲတယ်အဲ့ဒါပြီးရင်တော့အဲ့ဒါပြီးသွားလို့ရှိရင်တော့ document အနေနဲ့ကကြတော့ဟိုပါပေါ့တပတ်တစ်ခါ report ပို့ရတာမျိုးပေါ့ client ဘက်ကိုလည်းပို့တယ်ကိုဒီဘက်က management team ကိုလည်းပို့တယ်အဲ့လိုတပတ်တစ်ခါပို့တယ်လောလောဆယ်တော့အဲ့ဒါပဲရှိရ document စဉ်းစားလို့ရတယ်လို့ဟုတ်တယ်လုပ်နေရတာအရင်အများကြီးတော့မဟုတ်ပါဘူးအဲ့ဒါ Alex အနေနဲ့မြင်တော်တော်လေးများနေပြီကိုရီးယား document ကိုပြင်းတာဆိုတော့လုံးဝဒီအခုလို့ဆို school နဲ့ပတ်သက်ပြီးတော့ document တစ်လားတစ်ခါ report တင်ပါအောင်လားလုံးဝကြောက် report တင်မှုပြင်းနေတယ်အဲ့လိုမျိုးလေးရှိရပေါ့နော် documentation တော်တော်များလုပ်ရတယ်ပေါ့နောက်က decomposition ဆိုတဲ့စကားလုံးအဲ့ဒီစကားလုံးကလည်းခဏတော့ကြားဘူးမကြောက်ပါ decomposition နဲ့
software methodology တခုမှလားမသိဘူးကြားဘူးတယ်မှတ်မိရော decomposition တော့အဲ့ဒါကြတော့ဘာလို့ဆိုတော့အဲ့ဆိုဒီ block တွေနဲ့မြင်လို့ရတယ်ကွာသိရမလား decompose လုပ်လဲဆိုတာအဲ့လိုမျိုးဘာခေါ်လဲ bridge တွေကိုမြင်ကြည့်လိုက်သိရမလား bridge တွေကိုပြန်ပြီးတော့ကိုက bridge ခုလုပ်ထားရပေါ့နော် bridge တွေကိုသုံး bridge ဆောင်ပြီးပေါ့ဗါလဲဒီအုပ်တွေနဲ့ data စီရနိုင်ရတခုပဲမျက်စိနဲ့မြင်လိုက်ဟုတ်တယ်အဲ့လိုမျိုးလုပ်တာတဲ့ဟာကိုပြန်ပြီးတော့ဒီအုပ်တစ်ခုပါဘူးဘယ်လိုခေါ်လဲအဲ့ဒါဘယ်လိုခေါ်လဲအဲ့ဒါမထွက်လာဘူးပြန်နေအိမ်မှာရောင်းနိုင်ရင်တော့ခုမေ့နေဘာခေါ်လဲဘယ်လိုလဲမလဲတဲ့အုပ်ပဲခေါ်ရမလားအုပ်ခေါ်ရမလားဒီ data square တွေမြင်နေတုံးလေးအုပ်မလားလားအုတ်နီကဲအုတ်နီကဲဟုတ်တယ်အဲ့ဒါကအအဲ့လိုအုတ်နီကဲနဲ့ကိုကနိုင်ရတခုပေးလို့တာဖြစ်ပေါ့နော်အဲ့ဒါကိုပြန်ပြီးတော့အုတ်နီကဲတစ်ခုချင်းပြန်ပြီးတော့ဆွဲထုတ်တဲ့ပုံစံမျိုးပေါ့နော်ပြောချင်တာ break down လုပ်တဲ့ပုံစံမျိုးပြောချင်တာအဲ့လိုပုံစံမျိုးပေါ့နော် dividing subdividing ဆိုတာကိုအကြီးတစ်ခုရှိတဲ့ဟာကိုမှကိုသိကြလို့ပေါ့နော် step by step ပြန်ခွဲလိုက်တဲ့ပုံစံမျိုးပေါ့နော်အဲ့နော်အဲ့လမ်းလေးတစ်ချက်တော့ stop လာခုရှိတော့အဲ့ဒါနဲ့ဒီမှာအတန်းလာမြည်နေတာအဲ့လိုဆိုတော့ပေါ့နော်အဓိက decompose လုပ်ရတယ်ဆိုတာ break down လုပ်ရတယ်လို့မြင်လို့ရတယ်ပေါ့နော်ဒီမှာဆိုတော့ dividing and subdividing လို့ပြောတာဖြစ်တဲ့အတွက်ပေါ့နော်ခုနကကိုယ့်ရဲ့ project delivery ပဲကိုကတေးလေးဖြစ်ပေါ့နော် manageable ပတ်ဖြစ်သွားအောင်ကိုခွဲလိုက်တဲ့ပုံစံမျိုးလေးပေါ့နော်ဒီမှာပထမဆုံးအကြီးကြီးတော့ကို solve ဖြစ်တာမှန်တယ်အဲ့လိုဆိုတော့အရင်ဆုံးအနေနဲ့ကိုနှစ်ပတ်တွင်းမှာ solve ရအဲ့လောက်ထိကိုတဖြည်းဖြည်းနဲ့ပေါ့နော်ခွဲလိုက်တဲ့ပုံစံမျိုးလေးသူပြောချင်တာတေးချလေးပေါ့နော်time လေးပေါ့မူဒီကိုကနှစ်ပတ်စီလုပ်သွားမယ်လို့ဆိုတော့နှစ်ပတ်လုပ်လို့ရတော့တဲ့အသေးလေးတစ်ခုကတော့ break down လုပ်သွားတဲ့ပုံစံမျိုးပေါ့တယ် decomposition okay ဒီဟာ decomposition ပတ်သက်ပြီးသူက choose လုပ်သွားတဲ့ဟာဒီ work breakdown structure ပေါ့နော်အဲ့ဆိုဒီဟာပထမဆုံးတိုင်တဲ့အချိန်တော့ကြာဘူးပထမဆုံးတစ်ခါပဲကြာဘူးလေပေါ့ဒီအခါမှတော့အရင်တော့မကြာဘူးသေးဘူး method တော့တုံးတာဒီWPS တုံးဘူးလားမတုံးဘူးတုံးနေတဲ့ထဲမှာတော့သဘောတရားပါချင်လဲပါနေမှာပေါ့နော်ဒါပေမဲ့ဒီလိုမျိုးကြီးတော့ theoretically သိပြီးတုံးနေရမျိုးတော့မလုပ်ဘူးအခုမှမြင်ဘူးကဒါလဲအဲ့လက်ခုမှမြင်ဘူးလားဒီ WPS ကနော် work breakdown ဆိုတဲ့ဘောကခုနကလည်းပြောသလို decompose လုပ်လိုက်တဲ့ပုံစံခွဲလိုက်တဲ့ပုံစံမျိုးလေးပေါ့တေးသေးလေးပြအောင်ခွဲတဲ့ပုံစံမျိုး programming မှာတော့ရှိရလေဘာလို့ရမှမသိရင် function ရေးလိုက်ပေါ့ function တွေကနေ function ဘာလို့ရမှမသိရင်ထပ်ပြီး function ထပ်ခေါ်အဲ့ဒါ function လည်းလုံးဝသူ specific purpose တစ်ခုနဲ့သူကခွဲလုပ်လိုက်တဲ့ပုံစံမျိုးလေးပေါ့နော် okay break down လုပ်လိုက်တစ်ခုမှတစ်ခုလုပ်ပုံစံမျိုးလေးနဲ့ပြန်ပြီးယူသုံးလို့ရအောင်ပုံစံမျိုးပေါ့နော်ဒီမှာဆိုရင်ကိုက project objective ကိုလုံးဝဒီမှာဆိုရင်ပြီးအောင်ဖြစ်ဖို့ဆိုရင်ပေါ့နော်ဖြစ်နိုင်လို့ရှိရင်ဖြည်းဖြည်းနဲ့တေးသေးလေးခွဲလိုက်တဲ့ပုံစံမျိုးပိုပေါက်တယ်ပေါ့နော်ဒီမှာဆိုတွေ့တာအဲ့ဒီဟာပုံစံဆိုကြည့်မယ်ဆိုရင် hierarchical ဖြစ်တယ်လို့တုံးသွားသလားလို့အမြင်ဖြစ်နေတာတူဟာလေးကြတော့ပေါ့နော်နော်ဖြည်းဖြည်းလေးသွားမယ်ဒီဟာကြတော့သူကဒီ WBS ကတော့ပေါ့နော်ကောင်းတယ်လို့သူကဒီဟာကြီးသုံးရမယ်လို့တော့မဟုတ်ပါဘူးသူက require လည်းဖြစ်တယ်တော်တော်များသုံးကြတယ်ပြီးအနေနဲ့တော်တော်များသူတို့တွေလုံးဝသူဘာလုပ်မလဲဆို define တဲ့ခါမျိုးကြာရင်သူဒီဟာတွေသုံးကြတယ်ဒါပေမဲ့အဲ့ဒါစမြင်ပေါ့နော် WPS ကို PN တွေသုံးကြမလို့ဒါပေမဲ့ဒီ project ကိုလုပ်တဲ့ team lead တွေကပို့ပြီးတော့သုံးသင့်သလားလို့ပေါ့နော်ပြောချင်တာနှစ်ပတ်အတွင်းမှာဘယ်ဟာလုပ်မှာလဲဒါမှမဟုတ်ရင်တစ်လအတွင်းမှာတော့ငါဒီ module ပြီးအောင်လုပ်မယ်ဒီ module ပြီးအောင်လုပ်ဖို့ဘယ်လိုလုပ်ရမလဲ step တွေဘယ်လိုလုပ်ရမလဲဆိုတဲ့ဟာမျိုးဆိုရင်ဒါတော်တော်များဒီ team lead ဖြစ်ဒါမှမဟုတ်လဲဒီ project technical owner ပေါ့လေ TPO ပေါ့နော်ဒီမှာဆိုအဲ့လိုမျိုးကိုလုပ်မယ်ပေါ့နော်အဲ့လိုပုံစံမျိုးလေးအများကြီးဒီတစ်ပတ်မှာတော့ငါဒါလုပ်မယ်နောက်တစ်ပတ်ကျမှလုပ်မယ်အဲ့လိုမျိုးလေးရှိရဆိုတော့ဒီဟာအနည်းဆုံးတော့ဒီ PM အနေနဲ့ကြာသူဘာလို့လိုချင်တယ်တော့ပဲသူပြောလို့ရမယ်အဲ့တော့ breakdown တွေပဲအကုန်လုံးလုပ်ပြီးအဆင့်ထိတောင်ဆိုတော့ PM ကကုတ်ရေးရုံတက်မယ်ပဲကြံတော့တယ်ပေါ့နော်ကြံတိုင်းကလုံးသူပဲလိုက်လုပ်နေတဲ့ပုံစံမျိုးပေါက်နေပြီဒီဟာတော့သူကလိုက်လုပ်တယ်ဆိုတော့ဒီဟာက value management system ပေါ့နော် value management system မှာပထမဆုံးဒီဟာ assessment development system engineering project client audit require ဒီ value management ကဘာလို့လုပ်မယ်တော့လဲဆိုရင်တစ်ခါမှတော့မသိဘူးပေါ့နော်ဒီ system တစ်ခုလို့ develop လုပ်မှာပဲအဲ့လိုဆိုတော့ဒီ develop တဲ့ခါကျရင်ဒီ module ပဲဖြစ်ပေါ့နော်ဒါမှမဟုတ်လဲဒီ functional တစ်ခုပဲဖြစ်ပေါ့နော်ဒီဟာအတွက်လိုအပ်တဲ့ဟာလေးတွေကဘာတွေလဲဆိုပုံစံမျိုးလေးပေါ့အဲ့လိုသူလုံးဝတေးချလေးပြန်ပြီးတော့ break down လုပ်တဲ့ပုံစံမျိုးပို့ပေါက်တယ်ပေါ့နော်သူကgraphic အနေနဲ့ data လုပ်လို့ရဒီဟာတွေ flow chart လည်းမဟုတ် flow chart ကအဲ့လိုပုံစံမျိုးမဟုတ်ဘူးသူကတော့ tree အနေနဲ့တော့မြင်လို့ရတယ်ဒါပေမဲ့သူက data လေးဘယ်ဟာဒီဟာတစ်ခုပြီးဖို့အတွက်ဘယ်ဟာတွေပြီးအောင်လုပ်ရမလဲပုံစံမျိုးပို့ပေါက်တယ်ပေါ့နော်ဒါကတော့အသေးစိတ် project နဲ့ပတ်သက်တာလေဒီ value manage project တော့လည်းသိပြီးတော့နားမလဲတဲ့အသေးစိတ်တော့မသိဘူးပေါ့နော်သူက foundation planning tool for your project လို့သူပြောတာဖြစ်တဲ့ဒီ WBS ကိုသူကဒါတွေတော်တော်များသုံးကြတဲ့သဘောပေါ့နော်တကယ်လို့ကိုက planning လုပ်ထားကြရင်ဒီက one of the choice က WBS သုံးလို့ရတယ်ပေါ့နော်ကိုရဲ့ဒီ project မှရေလို့မှမဟုတ်ဘူးပေါ့နော်တခြားတစ်ခုကိုလုပ်တဲ့ခါမျိုးကျရင် WBS ကိုစမ်းသုံးကြည့်အောင်ပါပဲကြည့်ရတာ
ဒီဟာက WBS ကကြာဒီက scope အကြောင်းပဲသူက WBS တုံးပြီးတော့လေသူတို့ define လုပ်လေလို့ပြောလို့ရတယ်ပေါ့နော်ဒီဟာ if something is not in your WBS it's because it's not part of your project သူပြောတာဆိုတော့ဒီလိုကိုယ့်ရဲ့ဒီ WBS ကိုလုပ်ပြီးတော့ကိုယ့်ရဲ့ plan ကိုခွဲလုပ်လာတယ်ဆိုတော့ပေါ့နော်ပြောချင်တာသူ့လုံးဝကိုယ့်ရဲ့ဒီ scope အနေနဲ့ကို assume လုပ်လို့ယူလို့ရတယ်ပေါ့နော်အဲ့လိုဆိုရင်တကယ်ကိုယ့်ရဲ့ initial plan က WBS မှာမပါဘူးဆိုရင်ဒီဟာကိုက project မှာမပါဘူးဆိုပြီးတော့ယူဆလို့ရတယ်ဆိုပုံစံမျိုးလေးသူပြောသွားတယ်ဒီဟာခုန LS ဆိုရဲ့ဒီ value ဒီဟာတော့ဒီ low သူ hierarchical ဆိုတဲ့စကားလုံးနဲ့ချက်လေတွေ့လိုက်တာလို့သူပြောသွားတယ်လေဒီဟာတွေက hierarchical ဖြစ်ပါတယ်ဆိုပြီးတော့လေဒီအပေါ်က layer ပြောနေတာအပေါ်ဒီဟာကိုပြီးဖို့ဆိုရင်ပေါ့နော်ဒီဟာကြီးပြီးဖို့ဆိုရင်ဒီ၄ခုလုံးပြီးမှဒီဟာကြီးပြီးမှာပေါ့နော်အဲ့ဒီတိုင်းပဲဒီဟာလေးတစ်ခုပြီးဖို့ဆိုရင်ဒီနှစ်ခုလုံးရင်ပြီးအောင်လုပ်ပြီးတော့မှဒီဟာပြီးရမယ်ပေါ့နော်ပြောနေတာဒီဟာလေးဒီသူ့ရဲ့ဒီ each level is higher level or ခုန hierarchical ဖြစ်နေဆိုတဲ့သဘောတရားဒီ level ကဒီ level ထက်မြင့်နေပေါ့နော်ပုံစံမျိုးပေါ့ဒီဟာကိုပြီးဖို့ကိုကလုံးဝ true ဆိုတဲ့စကားလုံးသူခဏသုံးပါတယ်သတိထားမယ်အဲ့မှာဆိုဒီဟာကိုပြီးဖို့ဆိုရင်ပေါ့နော်ဒီနှစ်ခုအရင်ဆုံးပြီးပြီးတော့မှဒီဟာကိုပြီးလို့ပြောလို့ရတယ်ဒီဟာကိုအဲ့ဒါပြီးပြီးလို့လုံးဝဒီ module ပြီးပြီးလို့ define လုပ်ဖို့ဆိုရင်ဒီ၄ခုလုံးပြီးအောင်လုပ်ပြီးတော့မှဒီဟာကိုပြီးအောင်လုပ်တယ်ဆိုရင် define လုပ်လို့ရတဲ့သဘောကိုပြောတယ်ပေါ့နော်ဒီမှာဆိုလိုက်ဒါသူက professional တွေတော်တော်များ many professional prefer ဒီဟာကိုသူပြောချင်တယ်ဒီဟာကိုလုံးဝသူက delivery နဲ့တတ်မှတ်ဖို့ဆိုရင်ဒီဟာ WBS ကိုတော်တော်များသုံးကြရဲဆိုတဲ့ဟာမျိုးလေးသူပြောသွားတယ်ပေါ့နော်တကယ်လို့တော်တော် many professional ကသုံးကြတယ်အဲ့ဒါဆိုတစ်ခါမှတော့မသုံးဘူးပေါ့နော်စမ်းတော့သုံးကြည့်အောင်ပါပဲ WBS data လေးလိုက်လေ့လာပြီးတော့ပြောနေတာဒီဟာလည်းပြောနေတာကောင်းတဲ့တိုးလေးတစ်ခုပေါ့နော်အနည်းဆုံးဒီတိုးလေးတွေကဘာမှမသိသေးအောင်အဲ့တော့ဒီတိုးလေးတစ်ခုရှိရပေါ့နော် breakdown လုပ်ဖို့အတွက်ဘယ်လိုမျိုးလုပ်လဲဆိုတာ Google တစ်ချက်ခေါက်လိုက်ရင်အများကြီးထွက်လာမှာပါဒီဟာနဲ့ပတ်သက်ပြီးတော့ work breakdown structure ဆိုတော့လေ okay အဲ့လိုဆိုတော့သွားကြည့်အောင်ဒီဟာကြတော့ဒီ release နဲ့ပတ်သက်ပြီးတော့ပေါ့နော် project management ကြားလုပ်မယ် require လုပ်မယ် redesign လုပ်မယ် construct လုပ်မယ် integrate လုပ်မယ်ဒီ is possible တဲ့ဒီဟာ phase အနေနဲ့လုပ်တဲ့ပုံစံဒီမှာ as a project release ဆိုတဲ့ခါကျရင် phase 1 phase 2 phase 3အဲ့လိုမျိုးရှိရပေါ့နော်ခုနမတ်တော်ပြောရရဆို better release လာတော့မဟုတ်လဲ version 1 လား version 2လားအဲ့ဒါကြတော့ phase လို့လည်းခေါ်လို့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးရှိရ phase တစ်ခုစီတိုင်းမှာပေါ့နော် specific delivery ပါတယ်ပေါ့နော်ပြောချင်တာဒီ phase မှာဆိုရင်အဲ့ဆိုဒီဟာလေးကိုပဲလုံးဝဒီကခွေးလုပ်ပြီးတော့ release လုပ်မယ်ပေါ့နော်ထုတ်လိုက်မယ်ဒီဟာကိုပြီးသွားဆိုနောက်ဒီ phase တစ်ခုရောက်လာပြီဆိုရင်ဒီဟာတွေကိုကတ်ထားပြီးလုပ်မယ်အဲ့လိုပုံစံမျိုးလေးပေါ့နော်ဒီဟာရေပေါင်းပြီးတော့ဒီနှစ်ခုထုတ်မယ်အဲ့လိုပုံစံမျိုးလေးကိုသူက release 2ခေါ်မယ်ဒါမှမဟုတ်လဲကိုယ့်ရဲ့ဒီ version 2ခေါ်မယ်ဒီဟာပြီးတော့ညာ version 3ခေါ်မယ်နောက်အားလုံးပြီးတော့မှလုံးဝ finalize version တစ်ခုအနေနဲ့ခေါ်မယ်ပေါ့နော်အဲ့ဒီမှာ minor version ရှိမယ်ဒါမှမဟုတ်လဲ major version တွေရှိမယ်အဲ့လိုမျိုးခွဲရတော့အများကြီးတော့ရှိရကိုယ့်ရဲ့ဒီ delivery ပေါ်မူတည်ပြီးတော့ပေါ့ဒီမှာဆိုရင်တော့ phase ဆိုတဲ့စကားလုံးလေးခုနလည်းခဏသုံးပါလား phase ဆိုတဲ့သဘောကကိုကခုနက breakdown လုပ်တဲ့ပုံစံမျိုးသိရမလား phase 1က2လား sorry 2 phase 2ကကြာဗလားအဲ့လိုမျိုးသိချခွဲပြီး breakdown လုပ်တဲ့ပုံစံမျိုးပေါ့နော် phase 5 phase သွားကြတာပုံများပါတယ်လို့ဒီ project နဲ့ပတ်သက်ပြီးတော့ release ဆိုတဲ့ခါကြာရင်လေအဆောက်အဆုံးရော့ဆိုပြီးအားလုံးပြီးမှ release လုပ်တာမျိုးမရှိဘူးပေါ့နော်နောက်တစ်ခါ release လုပ်တာဖြစ်ဒါမှမဟုတ်လည်းနှစ်ပတ်တစ်ခါ release လုပ်တာဖြစ်ဒါကိုယ့်ရဲ့ project working structure ပေါ်မူတည်ပြီးအဲ့လိုမျိုးလုပ်ကြတယ်ပေါ့နော်ပုံမှန်ကြတော့ပြီးသွားတော့ okay နည်းနည်း okay fighting ဒီကခုနအဲ့ဒါဆို HR hiring process ကို redesign လုပ်တဲ့ခါမျိုးသူက sample နဲ့ပြန်ပြောမယ်ပေါ့နော်အဲ့ဆိုဒီဟာကိုသူက WBS သုံးသွားမယ် WBS သုံးတဲ့ခါကျအဲ့ဒါဆိုဒီဟာ delivery ပဲဘာလုပ်လဲဆိုပထမဆုံးဒီ current process ကို define လုပ်မယ်ပြီးသွားရင်ဒီ to be process ဆိုတာ current process ကိုယူမယ်ဒါမှမဟုတ်လဲကို change နေနဲ့ change မယ်ပေါ့နော်ပြီးသွားရင်တို့နှစ်ခုရဲ့ gap analysis လုပ်ချင်လုပ်မယ်ဒီမှာသူ gap analysis ကဘာကိုအဓိကလုပ်ချင်တယ်လည်းမသိသေးဘူးဒါပေမဲ့တစ်ခုတော့လုပ်မယ်ပေါ့နော်ပြီးသွားရင်ကိုဒီနှစ်ခု gap analysis ဒီရဆိုရင်သူဒီနှစ်ခုရဲ့ gap ကိုကြည့်မယ်ပြီးတော့ analysis လုပ်မယ်ပြီးသွားမှဒီဟာ update လုပ်မယ်ပြီးတော့မှ create လုပ်မယ်အဲ့လိုပုံစံမျိုးသွားတယ်ပေါ့နော်ဒီထိကကြည့်မယ်ဆိုရင်ဒါ analysis process ကိုပုံမြင်လို့ရတယ်ဒီ current process ရဲ့ပြီးတော့ဒီလုပ်မယ် process ကဘာဖြစ်မလဲပြီးတော့တို့နှစ်ခုရဲ့ gap ကဘာဖြစ်လဲဒီဟာတွေအကုန်လုံးကတော့ analyze လုပ်နေ process ပဲဘာမှ creation တော့မပါသေးဘူးပြီးတော့မှကို create လုပ်မယ် project လား project လား face လာတယ်ပေါ့နော်ပြီးတော့ပြီးမှဒီဟာလုံးဝဒီကို create လုပ်ပြီးသွားရင်ကိုယ့်ရဲ့ step တွေဘယ်လိုသုံးအောင်လဲဆိုတော့လည်း training ပေးရအောင်ပဲပေါ့နော်အဲ့လိုပုံစံမျိုးတွေလာမယ်ပြီးတော့မှတကယ် implement လုပ်မယ်အဲ့လိုပုံစံမျိုးသွားတယ်ပေါ့နော်ဒီဟာမျိုးဆို phase 1 phase 2 phase 3 phase အဲ့လိုမျိုးလည်းလုံးဝ define လုပ်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒီ current define ဒီ current process define မှာဆိုရင်လည်းသူကအခုနက true ဆိုတဲ့စကားလုံးသုံးတာဒီမှာသုံးတာပေါ့ဒီဟာပြီးပြီလားပြီးမှနောက်တစ်ခုသွားပုံစံမျိုးထင်နေကြည့်ရတာရနော်အောင်မှာသူ small ဟာလေးရှိပါသလားအောင်မှာဒီဟာလေးကိုလည်းဆိုပြီးပြီလို့ပြောဖို့ရဖို့ဆိုဒီဟာတွေအားလုံးပြီးတော့မှဒီဟာကိုပြီးပြီလို့ပြောလို့ရတယ်ပေါ့နော် what make is true for each this item to be complete ဒီဟာပြီးတော့မှဒီဟာပြီးတယ်လို့ပြောလို့ရမှာပုံစံမျိုးပေါ့နော်ဒီဟာကိုပြီးဖို့လည်းပြောနိုင်ဖို့ဆိုရင်အောက်မှာရှိတဲ့ဒီ breakdown လုပ်ထားတဲ့ဒီ functionality ပဲဖြစ်ဖြစ်ပေါ့နော်ဒါမှမဟုတ်လည်းကိုယ် delivery ပဲဖြစ်ဖြစ်ဒါမှမဟုတ်လည်း attack တစ်ခုအနေနဲ့ဖြစ်ဖြစ်အဲ့ဒါတွေအားလုံးပြီးတော့မှဒါလည်းဒီဟာကိုပြီးပြီဆိုတဲ့အကြောင်းပြောလို့ရတယ်ပေါ့နော်ဒီ system တစ်ခုလုံးပြီးဖို့ပြောဖို့နိုင်မှုဆိုရင်ဒီဟာတွေအားလုံးပြီးတော့မှဒါကိုပြီးပြီဆိုတဲ့ပုံစံမျိုးပြောလို့ရတယ်ပေါ့နော်ဒီပါ
Okay ဒါလေးရသူကသုံးတင်တယ်လို့စီမင်းစကန်လေးတွေပေါ့နော်ဒီဟာလေးအိတ်ပဲဒီမှာဆိုသူလုံးဝဒီ WBS ကို create လုပ်ထားကြတာဒါကိုဘယ်မှာသုံးချင်တာတိတ်ပြီးတော့နားမလည်လိုက်ဒီနေရာမှာသူ880 row ဆိုတာရှိတယ် if ခုနက WBS နေရာမှာပဲဖြစ်ပါလိမ့်မယ် WBS အောက်နားမှာသူပြောတယ်ဒီကိုယ့်ရဲ့ဒီ lowest level ဆိုတာခုနကလည်းဆိုဒီlevel တွေကိုပြောတာပေါ့နော်ကိုယ့်ရဲ့ဒီ lowest level တွေကိုဖြစ်နိုင်လို့ရှိရင်ပေါ့နော်ဒီတစ်ခုချင်းစားအနည်းဆုံး800နဲ့8နိုင်ဆိုတော့ပြောနေတာအဲ့ဟာကပုံမှန်ဆို1 man per 1 day လို့ပြောလို့ရတယ်ပေါ့နော်1 man per 1 day ဒါတို့ခေါ်တယ်ဘယ်လိုခေါ်လဲမသိဘူးအဲ့ဒါခမေ့ကွာပြောနေတာ8နိုင်ပုံမှန်ဆိုလို့မှာတရား hour 8နိုင်ပေါ့နော်အဲ့လို8နိုင်တယောက်တော့8နိုင်ဆိုရင်လူ3ရင်တော့ဘယ်လောက်กว่าမလဲအဲ့ပုံစံမျိုးလေးပေါ့နော်ပုံမှန်အနေနဲ့ကြည့်မယ်ဆိုရင်8 to 80 hour mandate လားသူတို့ခေါ်တယ်ပေါ့နော်ဒီပုံမှန်ဒီ business time မှာဆိုတော့တစ်နေရာမှာတွေ့လိုက်တယ်အဲ့လောက်ပဲရှိတင်တယ်ပေါ့နော်အရင်သူ့ထက်ငယ်တာဖြစ်သူ့ထက်ကြီးသွားတယ်ဖြစ်လေဒါမှမဟုတ်ဒါပြီး break down လုပ်တင်တယ်ဆိုတဲ့သဘောကိုသူပြောသွားတယ်ပေါ့နော်ဒီမှာဆိုရင်ရိုးတွေကတော့အများကြီးတော့ရှိရပေါ့နော်880တို့ရှိမယ်နောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုရိုးကဒီမှာဒီ distance between stated point ရိုးဒီဟာတော့သူသိချာလို့မရှင်းပြတော့အဲ့စိတ်ရောနားမလဲလားအဲ့လိုရိုးတွေမတော်တော့တုံးလားအဲ့ဒါတုံးတာတစ်ခါမမြင်ဘူးသလားလို့ကုန်မဲ့တုံးတော့မသိဘူးသူကဟိုလိုမျိုးပေါ့နော်ဟိုအဲ့ဒါကြတော့ကိုလုံးနေတဲ့ process ကိုတစ်ချက်ပြန်ပြီးတော့ sensitive ကြည့်လိုက်လို့ရှင်တော့အဲ့လိုမျိုးတွေပါလာတာမျိုးတော့ဟိုဟာဖြစ်တယ်ဒါအခုမှဒီဟာကိုသိရတော့ကြလေငါလုံးနေတာဒီလိုမျိုးဖြစ်နေပါလားပေါ့နော်အဲ့မျိုးသိရပါတော့သူကဘယ်လိုလဲဆိုတော့အလုပ်တစ်ခုရလာပြီပေါ့နော်ဥမာဒီမှာဆိုလို့ရှိရင်ပဲ value management ဆိုတဲ့ဥစ္စာတစ်ခုလုပ်တော့မယ်ဆိုပထမအဆုံးအဆင့်က assessment လုပ်ရမယ်ပေါ့နော်အဲ့ဆို assessment လုပ်မယ်ဆိုတဲ့နေရာမှာသူက current system audit ဆိုတာလက်ရှိရှိနေတဲ့ system ကိုအရင်သူက audit ဝင်မယ်ဆိုတာပြန်စစ်ဆေးမှာပေါ့နော်အဲ့ဆိုသူကကိုလောက်ရမယ့်အလုပ်ကကွာခေါင်းစဉ်တစ်ခုရလာပြီဆိုလို့ရှိရင်အဲ့ဒါကိုကွာဘာတွေလုပ်မလဲဆိုပြီးပြန်ပြီးတော့အပိုင်းပြန်ပြီးတော့ကွာသူကိုခေါင်းထဲမှာကွာအဲ့ဒါကြီးကြလေးဟိုတစ်ခါလေကြာလို့ရှိရင်ဒီလိုမျိုးချရေးနေတာမျိုးမဖြစ်တော့ဘဲနဲ့ကွာကိုပဲစဉ်းစားပြီးတော့လုပ်ဖြစ်သွားတာမျိုးတွေလည်းရှိရယ်ဟို software ရေးလည်းအဲ့လိုပဲလေဟိုထားပါတော့ကို project manager ကိုပြောလိုက်တယ်ဟိုပေါ့နော်နင် login အပိုင်းကိုရေးလိုက်လို့ဆိုသူကဒါပဲပြောမှာကွာ login အပိုင်းကိုရေးလိုက်လို့ပြောလိုက်ပြီမယ်ကိုကကွာကြစဉ်းစား login အပိုင်းရေးမယ်ဆိုလို့ရှိရင်ကအရင်ဆုံးဘယ်လိုပြောမလဲ data ဘယ်လိုယူမလဲပြီးလို့ရှိရင် authority ဘယ်လိုလုပ်မလဲပြီးရင်ဘယ်လို check လုပ်မလဲပြီးရင် validation ပါလုပ်မလဲကွာကိုခေါင်းထဲမှာကိုအဲ့လိုမျိုး breakdown ပြန်ခွဲသွားကွာ login process ဆိုတဲ့ဥစ္စာကြီးကိုလေအဲ့လိုသဘောတရားပဲဖြစ်လိမ့်မယ်လို့ထင်တယ်ဒီမှာဆိုလို့ရှိရင်လည်း तू ကအဲ့ဒါဆိုလို့ရှိရင် तू breakdown ခွဲတဲ့နေရာမှာကိုခွဲလိုက်တဲ့ breakdown ကပေါ့နော်ဟိုအဲ့ breakdown တစ်ခုကိုလုပ်ဖို့အတွက်8နာရီထက်နည်းသွားတယ်ဆိုလို့ရှိရင်ပေါ့မခေါင်းစဉ်တစ်ခုပေါ့ဒီမှာဆိုရင် component identification ပေါ့ component identification ဆိုတဲ့ job တစ်ခုက तू ကအချိန်8နာရီကနေပြီးတော့နာရီ80ကြားပဲရှိရမယ်အကယ်၍8နာရီထက်နည်းသွားခဲ့ဆိုခုနကတော့ပြော micro management ဖြစ်သွားပြီဆိုတာကိုကအရန်ကိုအသေးစိတ်လိုက်လုပ်နေရဲဆိုရယ်အတိတ်ပဲဖြစ်သွားတာပေါ့နော်တချို့ဟာတွေကြတော့အသေးစိတ်လုပ်စရာမလိုကိုအောက်မှာလုပ်တတ်တဲ့သူရှိပြီးသားဆိုတော့နင့်ကိုဒါလုပ်လိုက်ဆိုပြီးသူ့ကိုခိုင်းလိုက်ရုံပဲကွာပြီးတော့မှသူ့စီကပြန်ရလာမယ် output ကိုကပြန်စောင့်ကြည့်ရုံပဲပေါ့နော်သူ့အသေးစိတ်ကွာဟိုဘယ်လိုမလဲ step by step လိုက်ပြီးပြောပြနေကြမလို့တော့ဘူးပေါ့နော်အဲ့လိုမျိုးအဲ့လိုအသေးစိတ်လိုက်မလုပ်တာကိုလိုက်လောက်တာကို micro management လို့ခေါ်တာဆိုတော့လေကဲ၍ကွာ8နာရီထက်ဟိုဖြစ်သွားပြီဆိုလို့ရှိရင်နည်းသွားပြီဆိုလို့ရှိရင်တော့ဒါ micro management ဖြစ်သွားပြီအဲ့လောက်ကြီးထိလိုက်လောက်စရာမလိုဘူးဆိုတဲ့အတိတ်ပဲလို့နားလည်လိုက်တာပေါ့နော်ခုနဒီဟာကိုကြည့်တော့ခုနဟို880 rules ကိုပြောတာဒီဥစ္စာကကြတော့ distance between status point rules ဆိုတော့ဒီဟာတော့တော်တော်ဟိုဟာတိတ်မတိလိုက်ဘူးဒီဥစ္စာကိုနားမလည်လိုက်ဘူးခလနဲ့ဖြူလေးတော့ဒီဟာလေးဘယ်လိုနားလဲညီမလေးတို့let's တိတ်တော့နားမလဲဒီ distance between set point row ကကြတော့နားလေလားဘယ်လိုနားလဲလိုက်တယ်အဲ့ဒါမှမအောင်ဖြစ်နေတာဒီနှစ်ခုပဲမှာ do not let something get more than 2 stated points without showing some type of complete work ပြောချင်တာဒီသူ့ရဲ့ဒီ note တွေ note ဆိုတာဒီညမှာပေါ့ဒီဟာတစ်ခုပြောတာပေါ့နော်ဒီဟာလေးတစ်ခုသူကဒီ set နှစ်ခုမပြီးရင်ဒီဟာလေးကို say don't understand ပါတီလေဒီသူ့ရဲ့အောက်ကတစ်ခုကထွက်လာတဲ့ဟိုဟာ result ကကွဲနေရမယ်ပေါ့နော်တူနေလို့ရှိရင်နှစ်ခုမခွဲသင့်ဘူးအဲ့လိုမျိုးပြောတာချင်တာပဲ do not let something get more than 2 stated point ဒီမှာ2 stated point ဆိုတာဘာလဲဆိုတော့ तू မပြောတော့အဲ့ stated point ကဘာလဲဆိုတော့အရင်ဆုံးနားလေမှာဒါတစ်ခုပေးမှာလားနှစ်ခုပေးမှာဒါမှမဟုတ် stated point တစ်ခုကဒီဟာတစ်ခုကိုပြောချင်တာလားအဲ့လိုဆိုရင် तू ပြောချင်တာဒီဟာကိုတစ်ခုအနည်းဆုံးပေါ့နော်ဒီဟာကိုပြီးဖို့ဆိုရင်ဒီနှစ်ခုပြီးအောင်လုပ်ရမှာဒါမှမဟုတ်အများကြီးမလုပ်နဲ့ဆိုတဲ့ဘောကိုပြောချင်တာ distance တစ်ခုထားပေါ့အဲ့လိုပုံစံမျိုးပြောချင်တာလား without showing some kind of complete work ပြောချင်တာဒီနှစ်ခုကိုပြီးမှလာရင်နောက်နှစ်ခုထပ်လုပ်ဆိုတဲ့ပုံစံမျိုးလားတိတ်တော့နားမလဲလိုက်ဘူးသူ distance between set point လို့တခြားလူတွေရောအမြင်လေးပြောကြည့်အောင်ဒီဟာနဲ့ပတ်သက်ပြီးတော့လေဒါအရင် technical ဆန်လုံးလိုက်ပေါ့နော်ကိုရီးယား PM လို့ဆိုတော့ခဏထားလိုက်အဲ့လိုတွေနားမလဲလို့ကြော်တယ်ပေါ့နော်
နောက်တော့နောက် road တစ်ခုရှိတယ်ဗျ if it makes sense rule မလေး rule တွေအများကြီးရှိတယ်3ခုလောက်ရှိတယ်ပေါ့နော် rule တွေကဒီက it makes sense rule ကပါတယ် if makes sense to ပြောချင်တာဒီ8 to 880 rule ကိုလည်းတစ်ခါကျရင် break တင်လဲ break ပေါ့နော်ပြောချင်တာဒီဟာကိုပဲဖြစ်ဒါမှမဟုတ်လဲ step by rule ကိုပဲဖြစ်ဒါကိုယ့်ရဲ့ဒီဥစ္စာပေါ်မူတည်ပြီးတော့ကိုယ့် requirement ပေါ်မူတည်ပြီးတော့လုပ်တင်တယ်လုပ်သလိုလုံးဝ if makes sense ဆိုရင် break ပေါ့နော်အဲ့ဒါမြန်ပါလို့လာပြီးတော့လာလုပ်ခိုင်းနေသေးတယ် break တွေလုပ်ခိုင်းနေဆိုဒါတစ်ခါကျရင်ကွာတချို့ဟာတွေက robot term တွေပဲပြောမယ် robot term ဆိုတာဒီမှာကွာ perfect solution တော့မဟုတ်ဒါပေမဲ့ guideline အနေနဲ့မြင်လို့ရတယ်ပေါ့နော်ဒီဟာကိုပဲသုံးရမယ်ဒီဟာသုံးမှမှန်မယ်ဆိုတာမျိုးမရှိဘူးပေါ့နော်တချို့ဟာလေးတွေကဒါသုံးတော့ကောင်းတယ်ဒါပေမဲ့ဒါကိုတချို့ဟာတွေဒါကိုလုံးဝသုံးစရာမလိုတဲ့ဟာမျိုးလည်းရှိကောင်းရှိနိုင်တယ်လိုတဲ့နေရာမှာပဲသုံးပေါ့နော်နေရာတိုင်းမှာအဲ့လိုမျိုးဟာကြီးဒါကြီးပဲသုံးရမယ်ဆိုစာအုပ်ကြီးတော့လို့လည်းမရဘူးပေါ့နော်တချို့နေရာလေးတွေမှာကွာ flexible လုံးဝလို့ပြန်ပြီးတော့လုပ်တတ်ရမယ်ဆိုတဲ့သဘောလေးပြောချင်တာပေါ့နော်ဒီဟာ role share အမှန်နဲ့ဒါပေမဲ့နေရာတိုင်းလိုလိုက်ပြီး apply လုပ်ကြမလို့သိရမလားအဲ့ဒီထုတ်နေနေရာတိုင်းမှာလိုက်တိုင်းနေကြမလို့ဆိုတဲ့သဘောလေးပေါ့နော်တခါကျရင်ကိုယ့်ရဲ့ဟာတွေကသေးလေးပဲဒါပေမဲ့ချစ်နိုင်တော့မလို့ဒါပေမဲ့အရန်ရေးပါတယ်ကို project အတွက်အဲ့လိုမျိုးဟာမျိုးဆိုရင်ကွာလုံတင်နေမှာ if it does make sense ဆိုတဲ့ပုံစံမျိုးဆိုတော့လေဒါအရေးပါဆိုရင်ကိုဝင်လောက်ရမှာပဲအဲ့လိုမျိုးဆိုတော့ရှင်းနိုင်ဖြစ်လို့ငါမလုပ်ဘူးဆိုပြီးသွားလုပ်လို့မရဘူးပေါ့နော်အဲ့ဒါမျိုးတစ်ချက်ပေါ့သူကပြောသွားတယ်ဟုတ် finally okay we are done တော်တော် information များတယ်ပေါ့နော် let's နည်းနည်းလေး summarize လုပ်ပေးမယ်ပထမအဆုံးအနေနဲ့သူပြောတာဒီမှာဆိုအရေးပါတာ3ခုပေါ့နော်ဒီချက်က project chapter ဆိုတာဘာဖြစ်တာလဲ project management ဆိုတာဘာဒီ project scope management နဲ့ပတ်သက်တဲ့ဟာကိုသူနည်းနည်းပြောသွားတယ်ပြီးသွားရင် cost နဲ့ပတ်သက်တာလည်းနည်းနည်းလေးသူပြောသွားတယ်ဒီနောက်တစ်ခုကကြတော့ကိုယ့်ရဲ့ဒီ WBS ပေါ့နော် WBS အခြေကောက်ပါပါလေ work breakdown ပါဆိုတာပဲ okay work breakdown structure ပေါ့နော်ဒီဟာပြောမယ်ဆိုရင်ဒီဟာအားလုံးသူပြောတဲ့3 5ခုကိုကြည့်မယ်ဆိုရင်ဒီကဒါ planning လုပ်တဲ့ process မှာတုံးတဲ့ဟာတွေပဲပေါ့နော် project တစ်ခုလည်းဆိုတာ approval ရပြီဆိုတာနဲ့ဒီ project ကိုငါတို့ဘယ်လို carry out လုပ်မလဲဘယ်လိုပြီးအောင်လုပ်မလဲဆိုတာ plan လုပ်တဲ့ process မှာဆိုဒီလိုမျိုး tool လေးတွေတော့ရှိကြတယ်ပေါ့နော်အဓိကကိုယ့်ရဲ့ဒီ scope ကိုသေချာလေး define လုပ်ဖို့လိုအပ်တာရယ်ပြီးသွားရင်ဒီလိုအပ်တဲ့ခါကျရင်ဘယ်သူ့ကိုသွားပြီးဘယ်လိုသွားလုပ်ရမလဲဘယ်သူတွေနဲ့တိုင်ပင်ရမလဲကိုယ့် team member တွေကိုလည်း involve လုပ်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေးရယ်ပြီးသွားရင်ဒီ breakdown လုပ်ဖို့ပေါ့နော် decompose လုပ်ဖို့လိုတဲ့အကြောင်းလေးအဲ့ဒါသူနည်းနည်းပြောသွားတယ်ပေါ့ဒီမှာအသစ်အနေနဲ့မောင်လေးညီမလေးတို့မှတ်ထားမှာခုနက deliverable ဆိုတာဘာလဲတို့ပြီးသွားရင် decomposition ဆိုတာဘာကိုပြောတာလဲတို့ work breakdown ဆိုတာ work breakdown structure ဘာကိုပြောချင်တာလဲအနေဆိုအဲ့ဒါလေးတွေကိုကြံခဲ့စေချင်တယ်ပေါ့နော်ဒီတနိုင်လောက်အဲ့ဆိုဆွေးနွေးတဲ့အထဲမှာနောက်တစ်ခုကကြတော့ဒီ documentation နဲ့အများကြီးလုပ်ရတဲ့ကိစ္စတွေလည်းအုံနောက်မှာကြံခဲ့စေချင်တယ်ဒီ project management ကဒူလာလို့နဲ့ communication တာတွေမကောက်ဘူးနော် communication လည်းအရန်ရေးပါတယ် at the same time ပေါ့နော် documentation လည်းအရန်ရေးပါပါတယ် documentation ကပြောနေကြည့်မှဆိုရင် communication တော့ပါတယ်ပေါ့နော် document လုံးမှသာလည်းကိုယ်သူများတွေဘာတွေဖြစ်နေပါတယ်ဆိုတာလေးချပြလို့ရမှာဟုတ်တယ်ဟုတ်အဲ့လိုဆိုတော့ fighting all the best who wanna become PM you have to do documentation အဲ့လိုဆိုတော့ဒီနေ့တော့ဒီလောက်ပဲပေါ့နော်အဲ့လိုဆိုတော့ဘယ်သူ summarize လုပ်ချင်တယ်ဒီနေ့ lesson လေးကိုလေ volunteer လေးတောင်းဒီနေ့ဘယ်သူရှိကြလဲကလေးတွေထဲမှာထားအောင်ခေါင်းအဲ့လိုဆိုချက်တွေ့လိုက်သလားလို့ okay ဂျေခင်ဗျနာမည်ပြောင်းပြန်ပြီဂျေဂေးရှိနေတယ်တို့ပြင်းမဟုတ်ဘူးနော်တို့ခင်ဗျဂေးခေါ်မြင်ကြလားတို့ပြင်းမဟုတ်ဘူးနော်ဂျေတဲ့ထားအောင်ကန်ရှိမယ်အမှန်တမှားလေးစမ်းပို့ရှင်ဝေးရန်ရှိမယ်ညီမလေးokay ဘယ်သူ summarize လုပ်ချင်လဲ Randy summarize လုပ်ချင်လားနောက်ကြမှာ join တာဆိုတော့အစပိုင်းလွတ်သွားတယ်အဲ့တော့ summarize လုပ်လို့မရပါ sorry ပါ okay ကိုလေ volunteer spirit လေးကြကြမယ် okay argue ဆိုတော့ okay မြို့တရားလင်းနည်း summarize လုပ်ချင်တာမလေးခင်ဗျားလည်းဒီလိုဖြစ်လို့နာမည်တောင်းနေကြ argue တို့ J တို့နော် okay ပါ summarize လုပ်ချင်တာဦးနောက်တွေပါကြံခဲ့လေလို့နည်းနည်းလေး hello ဟုတ်ကဲ့ကျွန်တော်လည်းမဟုတ်ဒါပေမဲ့နာမည်ကကျွန်တော်မဟုတ်ကျွန်တော်နာမည်ထည့်တယ်မှာရောင်းပြီးတော့သုံးနေကြတယ်တဲ့ဟိုဒါလဲဒီကျွန်တော်လည်းဟိုအရှိကနည်းနည်းလွတ်သွားတယ်ဝင်လိုက်တယ်နည်းနောက်ကျတယ်ကျွန်တော် project chapter လောက်ပဲစပြီးတော့ဟိုမိတာ execute okay J ခင်ဗျားလည်းခင်ဗျားနာမည် J ပြောင်းလာဆိုခင်ဗျားတို့ J ကိုခေါ်ကောင်းတယ်ဆိုတော့ခေါ်လိုက်အောင် summarize ဆောင်မယ်မောင်လေးဟမ်J ဘယ်လိုလဲ J မလား J နဲ့ G နဲ့မားမယ်နော်မလေးစကားပြောလို့ဆင်ပြေလားမောင်လေးဟုတ်ပါsummarize လုံးမလုပ်ချင်ဘူးလားအများကြီးပဲအများကြီးပဲနည်းနည်းအနောက်လည်းကြံခဲ့အဲ့မတော့မပြောဘောကြောက်တော့ပြက်လာသူပြော13မိနစ်ပဲနော်13မိနစ်နဲ့တော်တော်လေး information အများကြီးပါ13မိနစ်ဆိုပေမဲ့လေနော်တော်တော်လေးများတဲ့ information အစားဆုံးလိုက်ပြီးပြောကြမှာပါ hello အဲ့တော့ကျွန်တော်နည်းနည်းတိလောက်လုပ်လိုက်မယ်နော်အဲ့ဆို okay ဟုတ်ပြီကျွန်တော်မြို့တယ်လည်းလုပ်မယ်ဒီလိုက်ပါတယ်လို့ဒီမလေးပြလုပ်မယ်နော်ဘောနော်ဒီproject chapter ပေါ့နော်ကျွန်တော်နားလိုက်လောက်ကဒီ project chapter ဆိုဟ
formal agreement ပေါ့ formal agreement ဒီ project manager နဲ့ဒီ project starter ပေါ့နော်ဒီ project sponsor တွေနဲ့မှာဒီ formal agreement တစ်ခုပေါ့နော်အဲ့ဒါပြီးတော့မှအဲ့ဒါလေးပြီးအဲ့ agreement လေးပြီးတော့မှဒီ project စလို့ရမယ်ဒီ project chapter မှာကျတော့ဒီ project summary တွေပါမယ်ဒီ project milestone လေးတွေပါမယ်နောက်ဒီ project chapter ကိုဒီ project manager ရဲ့ဒီ role responsibility ပါမယ်ဒီ stakeholder ရဲ့ဟိုဟာလေးပါမယ်ပေါ့နော်အဲ့လိုမျိုးတော့နားတယ်နောက်တစ်ခုဒီ WBS ပေါ့ WBS မှာကျတော့ဒီ scope ကနေပြီးတော့เนาะဒီ work တွေဘယ်လိုခွဲခြမ်းပြီးစိတ်ဖြာပြီးတော့လုပ်ကြမလဲဆိုတာလေးတွေပေါ့နော်အဲ့ဒါလေးပြောရဲဟုတ်ကျွန်တော်အဲ့လောက်ဒီတင်မှာအဲ့ဒါနဲ့အဆုံးပြောပေးသွားတယ်ပေါ့နော်သူအစ project chapter ဆိုတာဘာလေးလဲပြီးရင်အဆုံးဖြစ်တဲ့ဒီ WBS ကဘာလေးလဲနှစ်ခုသူသေးချာလေး summarize လုပ်ပေးသွားတယ်ပေါ့နော်ကျေးဇူးတင်ပါတယ်လဲပြောင်းနေအဲ့ဒါလေးကုန်ပြောင်းproject cost management တွေပါလုံးဝတစ်ခုမှထိတ်မပြောပါဘူးโอเคပါကလန်တော့အဲ့နည်းနည်းမြင်အောင်ဟုတ်ကဲ့ကျေးဇူးပါတယ်ဆုံးမမိတာကျေးဇူးတင်ပါတယ်လို့ချမ်ပိုးတို့ဝင်းပါတော့နည်းနည်းဟုတ်ကဲ့ညီမလေးဖြူလေးဝါနည်းနည်း summarize လုပ်ပါညီမလေးဒီနေ့ငြိမ်နေတယ်ဆိုတော့ညီမနားလေလိုက်တာတော့ performance appraisal ဘိုင်းတော့နားလေလိုက်တယ် good good အနေနဲ့ performance appraisal ဘာလေးလဲဆိုတာလေးသိပါတယ်ပေါ့နော်ဟုတ်ကဲ့ပါညီမလေးချမ်ပိုးနဲ့ညီမလေးဝင်းပါတစ်ခုတစ်ခုတော့ထပ်ပြောချင်သေးလားဒါမှမဟုတ်လေခေါင်းနေလုံးဝခုနဒီတောက်ခန့်လို့ပဲခေါင်းနေပူသွားဘာမှမသိတော့ရဲများလုံးအားကြည့်ပဲဘာလို့လိုက်မှမသိဖြစ်သွားပြီလားကလန်တော့တကယ်နည်းထည့်ပြောမှာဒီနေ့ကြည့်ရဒီလူတွေကျုပ်ခုနက3ခါရှိ response မလုပ်ဘူးဆိုတော့ laptop အရှိမှမရှိဘူးဆိုတော့တဘောမှရှိတာလားမသိဘူးနော်ဟုတ်ပါပဲအဲ့ဆိုတော့ဒီနေ့လည်းဆိုဒီမှာပဲရအောင်လေနည်းနည်းတော့နည်းနည်းခေါင်းလေးတွေနည်းနည်းငြိမ်ပေးပြီးတော့နည်းနည်း emotion အများများဖြစ်တယ်နည်းနည်း rest လိုက်ပေါ့နော်ပြီးတော့မှနည်းနည်းအုံနောက်လေးတချို့ information တွေပြန်ပြီးတော့နည်းပြန်စဉ်းစားကြည့်ပါလို့တခါကြရင်ဒီခုလို့ဆို information အများများအဲ့လိုလေးများ information ကအပူပါနဲ့အဲ့ဆိုဒုတိယတစ်ခေါက်ပြန်ပြီးနော်ဒီဟာကဒါပြီးတော့အဲ့ဆို reading မှာလည်းဒီဟာတွေပဲပြန်လုပ်ပဲပေါ့နော်မှတ်reading သွားကြမယ်လို့reading မှာလည်းခုနကလည်းဆိုပြောတဲ့ဟာတွေကိုပဲဒုတိယတစ်ခေါက်ပေါ့နှစ်ခေါက်သုံးခေါက်ပြန်သွားအောင်လို့လည်းပို့ပြီးတော့မှတ်မိမယ်ထင်တာပါပဲအဲ့လိုဆိုတော့ဒီဟာလေးကိုလည်းဆိုမှတ်မိကြရင်ဒီ project ဒီ scope management နဲ့ပတ်သက်ပြီးတော့ပေါ့နော်ဒီ project chapter ဆိုတာဘာဖြစ်တာလဲလို့ငါတို့လည်းပြန်လုပ်ကြမယ်ဒီမှာလည်းသူအကုန်လုံးပါတယ်ပေါ့နော် integration ဒီမှာ project အမှာဆိုရင်ကွာ project chapter ကိုဘယ်လို develop လုပ်မလဲဆိုတဲ့ကိစ္စတွေပြီးတော့ခုနဒီရေးပါ cost management နဲ့ပတ်သက်တဲ့ဟာလေးပြန်ပြီးခုနကတော့နည်းနည်းပေါ့နော် overview သိသွားတယ်ပြီးရင်ဒီဟာလေးကိုသိချာလေးပြန်ဖတ်ကြမယ်ပေါ့နော်လို့ဆိုတော့ don't worry too much about it we have a lot of time okay ဆိုလေးပြန်ပြောပါဟာ okay ပြောနေတာကြာလက်တင်တာကွာအရင်အောင်တော့တယ်အနည်းဆုံးဒီနေ့တော့3 လေတော့ကြံအောင်မယ်နော်ကြံနေမှာပေါ့နော်လက်ဖန်ကြံပြန်ပြီးတော့ပြန်လုပ်ကြမယ်ပေါ့နော်ဒီက second time အဲ့လိုဆိုတော့အဆင်ပြေမှာပါလို့ဟုတ်ပြီလားအဲ့ဆိုတော့ဒီဟာလေးပြီးတော့မှလည်း quick ဖြေကြမှာဆိုတော့ don't worry fighting okay bye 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 ကျေးဇူးပါဘိုင်လည်းပြန်ပြောကြပါလို့အရေးလုပ်ကြပါလို့နည်းနည်းပါနော်ကျေးဇူးတင်ပါတယ် good night ပါbye bye